အခန်းကိုအတိတ်မှရုပ်ထွဲချိန်စိတ်ကူအချိန်တိုင်းလွမ်းမိုးမှုမှာယုံထွက်လိုက်ပါကျမတို့လူအများစုဟာတကယ့်အချိန်အောက်မှာရှင်သန်နေကြတာတဲ့စိတ်ကူအချိန်အောက်မှာပဲရှင်သန်နေကြတာများပါတယ်တကယ့်အချိန်ဆိုတာပါလေတကယ့်အချိန်ဆိုတာနိုင်လဲတန်တဲ့အများလေပရွက်လျားနေတဲ့အချိန်ပဲဖြစ်ပါတယ်စိတ်ကူအချိန်ဆိုတာကရောပါလေစိတ်ကူအချိန်ဆိုတာအတိတ်ကဖြစ်ရတဲ့မှာပဲတဝဲလဲလဲရှင်တန်ရင်မရောက်လာသေးတဲ့အနာဂတ်ကိုတွေးပူးပြီးရှင်တန်နေခြင်းကိုဆိုလိုတာဖြစ်ပါတယ်တကယ်လို့အတိတ်ကဖြစ်ရတွေဟာကြည်နူးစရာခါစားချက်တွေကိုဖြစ်ပေါ်စေတဲ့ဖြစ်ရဆိုရတော့အတိတ်ကဖြစ်ရကိုတွေးပြီးအခုပြစ်စုံပါအလုပ်ပေါ်မှာအားပြာယူနိုင်တယ်လို့အနာဂတ်ကလည်းပျော်ရွှင်ဖွယ်ရာပုံရိပ်တွေဆိုရအနာဂတ်ကိုတွေးပြီးပြစ်စုံပါအလုပ်ပေါ်မှာအားပြာယူနိုင်ပါတယ်ဒါဟာပြစ်စုံပါအလုပ်မှာအားဖြစ်ပေးမယ်ကောင်းမွန်တဲ့အားအင်တွေဖြစ်ပါတယ်။ဒါပေမဲ့အတိတ်ကဖြစ်ရတွေဟာကိုယ့်ကိုပြစ်စုံပါမှာအကောင်းဆုံးရှင်သန်လို့မရအောင်နာကျင်မှုတွေဖြစ်စေတဲ့ဖြစ်ရမျိုးအနာကလည်းကိုယ့်ကိုယ်ကိုစိုးရိမ်ပူပန်စေတဲ့ဖြစ်ရမျိုးဖြစ်နေမယ်ဆိုရင်စိတ်ကူးအချိန်ကနေနဲ့ယုံထွက်သစ်ပါပြီ။ဘာလို့လဲဆိုရင်အတိတ်ကအမားတွေကိုတင်ခါစာယူပြီးအနာဂတ်မှာအလားတူအမားမျိုးထပ်မဖြစ်အောင်တတိထားရမယ်မဟုတ်လားမှန်ပါတယ်အတိတ်ကတင်ခါစာယူပြီးအနာဂတ်ကိုပုံမကောင်းမွားဖတ်တီးရမယ်ဆိုတာမှန်တယ်ဒါပေမဲ့အတိတ်ကနေတင်ခါစာယူတာနဲ့အတိတ်ကနေရုံမထွက်နိုင်တာမတူပါဘူးအတိတ်ကနေတင်ခါစာယူတယ်ဆိုတာဖြစ်ပျက်သွားတဲ့ကိစ္စတွေကိုလုံးဝအပြေအဝလက်ခံနိုင်တယ်ဒီလိုဖြစ်ပျက်ရခြင်းရဲ့တဲ့တေသနာရင်မြင့်ကိုရှာတယ်လက်ခုပ်ဆိုတာတဖက်တီဘယ်တော့မှမမြည်ဘူးဆိုတာကိုလည်းလက်ခံပြီးပြစ်ပြက်သွားတဲ့ပြေသနာတွေဟာတဖက်လူတဦးတီးရဲ့အမားချီပဲကြောင့်မဟုတ်ဘူးကို့အမားလည်းပါတယ်ဆိုတာကိုသိရှိလက်ခံနိုင်ကနောက်ကျရင်ဒီလိုအမားမျိုးထပ်မဖြစ်အောင်ကို့ကိုယ်ကိုအကောင်းဆုံးဆင်ခြင်နဲ့အတိတ်ကနေရုပ်ထွက်နိုင်တဲ့သူတွေဟာဘယ်လိုလူမျိုးလဲဆိုတော့အတိတ်မှာပြစ်ပြက်သမားကိစ္စတွေဟာတခြားလူရဲ့အကြောင်းအမားအကြောင်းဖြစ်တာသူဟာအပြစ်မဲ့ခံလိုက်ရတဲ့သားကောက်ဖြစ်တယ်ပြစ်ပြက်သွားတဲ့ကိစ္စတွေကိုလည်းလက်မခံနိုင်ဘူးအခြားလူတွေအပေါ်မှာဒေါသဖြစ်မယ်အပြစ်ပုံချမယ်နာကျင်မယ်ဝမ်းနည်းမယ်ပြဿနာရဲ့အရေးမြင့်ကိုလည်းမရှာဖွေဘူးဘယ်လိုဖြေရှင်းရမလဲဆိုတာကိုလည်းမစဉ်းစားဘူးတပတ်လူကိုရာရှာဖို့ဒါမှမဟုတ်ရှောင်လွဲဖို့ပဲစဉ်းစားမယ်အတိတ်မှာပြစ်ပြက်ခဲ့တဲ့အတိုင်းထပ်ဖြစ်လာမှာကိုလည်းအရန်စိုးရိမ်နေလောကကြီးရဲ့နေရာမှာဖြစ်တယ်။ကိုအာယုံစိုက်တဲ့အရာကိုပဲကိုပြန်ရလိမ့်မယ်ဆိုတဲ့အတိုင်းပဲ။ကိုဟာစိုးရိမ်လေစိုးရိမ်တဲ့အရာကဖြစ်လာဖို့များလေပါပဲ။အတိတ်ကနေရုံမထွက်နိုင်လို့ပြစ်စုံပါအချိန်မှာဖြစ်ပေါ်လာတဲ့အကောင်းဆုံးအရာတွေကိုလက်လို့ဆုံးရှုံးလိုက်ရတယ်။ We Hunting ရဲ့အကြောင်းကိုရိုက်ကူးတင်ဆက်ထားတယ်။ Good Will Hunting ဇက်ကာကိုမျှဝေပေးချင်ပါတယ်ဒီဇက်ကာကိုမျှဝေရတဲ့အကြောင်းရင်းကတော့ဇက်ကာရဲ့အဓိကဇက်ကောင်ဖြစ်တဲ့ဝီးရဲ့ဘဝကနေသင်္ခါစာတွေရယူပြီးကိုဘဝကိုကိုယ်တိုင်အကောင်းဆုံးပုံဖော်သူစစ်နိုင်ကြပါစေလို့ရည်ရွယ်ချက်နဲ့ပဲဖြစ်ပါတယ်အပိုင်တဲ့ Good Way Hunting ရဲ့အဓိကဇက်ကောင်ဖြစ်တဲ့ Wee Hunting ဟာဘော့စတန်မြို့ရဲ့နာမည်ကြီးတက္ကသိုလ်တစ်ခုကဖြစ်တဲ့MIT University မှာတက်ရှင်ရေးလုပ်နေတဲ့အသက်20ကျော်ကောင်လေးဖြစ်ပါတယ်။ဒီနေ့မှာတော့ကျောင်းမှာသင်္ချာဘာသာရသင်ကြားပေးနေတယ်။ Professor Jared ကကျောင်းသားတွေကိုစိန်ခေါ်တဲ့အနေနဲ့အရန်ခဲ့တဲ့ပုဒ်စာတစ်ပုဒ်ကိုကြွညာသင်ပုဒ်ပေါ်မှာချရေးထားလိုက်ပါတယ်။ပုဒ်စာကိုဖြည့်ရှင်းနိုင်တဲ့လူကိုဆုချီးမြှင့်ပေးမယ်လို့ကြွညာလိုက်တယ်။သင်ပုဒ်ပေါ်မှာရှိနေတဲ့ပုဒ်စာကိုတော်ပေးဆိုတဲ့ကျောင်းသားတွေကဖြည့်ရှင်းဖို့ရောက်လာကြပြီမယ်။အရန်ခဲ့တဲ့အတွေ့လက်လျှော့ပြီးပြက်ထွက်သွားကြတယ်။ကျောင်းဆင်းတဲ့အချိန်တည်းဖြည့်ရှင်းနိုင်တဲ့သူတယောက်မှပုံမလာခဲ့ဘူး။ဒါပေမဲ့နောက်နေ့မနေ့လဲကြရောပုဒ်စာဟာတွက်ထားပြီးသားဖြစ်နေတယ်။ဆရာဟာသူ့ရဲ့အတော်ဆုံးကျောင်းသားတွေထဲကတယောက်ယောက်များတွေ့ထားသလားလို့လိုက်မေးကြည့်တော့လေကျောင်းသားတွေကမဟုတ်ဘူးလို့ပြန်ဖြေကြတယ်။ဆရာဟာတော်တော်လေးစဉ်းစားရကြက်သွားပြီးပို့ခဲ့တဲ့ပုဒ်စာတစ်ပုဒ်ကိုထပ်ထုတ်လိုက်တယ်။ဒီပုဒ်စာရဲ့အပြည့်ကိုရဖို့သူကိုယ်တိုင်နှစ်နှစ်လောက်ကြိုးစားအားထုတ်ခဲ့ရတဲ့အတွေ့ဒီတစ်ချိန်မှာတော့ဘယ်သူမှတွက်ချက်နိုင်ကြတော့မှာမဟုတ်ဘူးလို့တထိတ်ချယုံကြည်လိုက်တယ်လေ။ညနေကျောင်းဆင်းလို့ကျောင်းသားအားလုံးပြတ်သွားတဲ့ပြီးတဲ့နောက်မှာဝီးဟာကျောင်းကိုတက်ရှိရေးလှုပ်ဖို့ရောက်လာခဲ့တယ်။ကျွန်ရတင်ပုံပေါ်မှာရေးတင်ထားတဲ့ပုဒ်စာတစ်ခုကိုတွေ့တော့မနေနိုင်ပဲတွက်ချလိုက်မိပြန်တယ်။
ဝီတွက်ချက်လုပ်ပြီးခံနေအချိန်လေးမှာဆရာဂျရက်ဟာသူ့လက်ထောက်နဲ့စကားပြောရင်းယုံခါတဲ့ကနေထွက်လာခဲ့ပါတယ်။တင်မုံပေါ်မှာရှောက်ရည်နေတဲ့တက်ရှည်ကောင်လေးကိုတွေ့တော့ဆရာဂျရက်ဟာဒေါသထောင်းကနေထွက်သွားပြီး "Hey, မင်းဘာလုပ်နေရလဲ?"ဒါចောင်းသားရဲ့အလုပ်မင်းရှောက်ရည်ချရမယ့်နေရာမဟုတ်ဘူးလို့អော်យីဝီစီကိုခတ်တွဲရှောက်လန်းလန်းနေတယ်။ဝီကလည်းတောင်းပါပါတယ်လို့ပြောရင်းကြကြောက်နဲ့ထွက်ပြေးပါလေရော။ကောင်လေးကိုဒေါသတကြီးနဲ့ဆူဆင်းနေတဲ့ဆရာဂျရက်ကိုသူ့လက်ထောက်ကလက်တို့ပြီးတင်ပုံးပေါ်မှာတွက်ချက်ထားတာကိုပြလိုက်တော့ဆရာဟာတော်တော်လေးအော်အော်တုန်လှုပ်သွားတယ်။သူနနစ်လောက်အပြေရှာခဲ့တဲ့ပုတ်စာကိုတက်ရှည်ကောင်လေးကအချိန်တိုးအတွင်းချက်ချင်းဖြည့်ရှင်းထားတာကိုတွေ့လိုက်ရတဲ့အတွက်ကြောင့်ပဲဖြစ်တယ်။အဲ့ဒီနေရာကိစ္စပြီးသွားတဲ့နောက်မှာဝီဟာအကြောင်းကိုထမသွားတော့ဘူး။တက်ရှည်အလောက်ကနေနဲ့လည်းနှုတ်ထွက်လိုက်တယ်။သူတငယ်ချင်းတွေနဲ့အတူပန်းရလိုက်လုပ်တယ်။တင်ချာဘာသာရကိုအယူမှုဖြစ်တဲ့ဆရာဂျရက်ဟာအတွက်ချက်မှာပါရမီပါတဲ့ဝီးကိုမြေတောင်မြောက်ချင်တဲ့စိတ်တွေတပွားပွားပေါ်လာပါတယ်။ဒီလိုနဲ့ကျောင်းရဲ့တက်ရှင်ရဲ့အလောက်ကနေထွက်လိုက်ပြီးဖြစ်တဲ့ဝီးရဲ့အကြောင်းကိုလိုက်လံစုံစားပါတော့တယ်။ဝီးကတော့နှစ်ဖက်မှာပါရအလောက်လုပ်တယ်။ညဘက်ကျတော့ဘားတွေကလတ်တွေသွားပြီးအရက်တောက်တယ်မူယူတောင်းချမ်းတယ်အုပ်စုဖွဲ့ပြီးရံဖြစ်ကြတယ်ဒီလိုနဲ့ရဲစခါရောက်သွားပါတယ်။ဝီရဲစခါရောက်နေတယ်လို့တည်ရတဲ့အခါဆရာဂျရက်ဟာလိုက်သွားပြီးဝီကိုသူစောက်ကြည့်ပါမယ်လို့အာမခန်နဲ့ထုတ်လာလိုက်တယ်။အာမခါပေးတဲ့အယူအနေနဲ့ဝီဟာဆရာဂျရက်စီကိုတပတ်တစ်ကြိမ်တင်ချာသွားတွက်ကူပေးရမယ်ဖြစ်ပြီးဆရာစီစဉ်ပေးတယ်။စိတ်အတိုင်းပင်ခါဆရာဝန်နဲ့လည်းတပတ်တစ်ကြိမ်ကိုတနာရီသွားတွေ့ရမှာဖြစ်တယ်။ဝီဟာညာအရန်ကောင်းတဲ့သူတယောက်ဖြစ်တယ်။ဘယ်ဘာသာရကိုမဆိုအချိန်တိုတစ်ခုအတွင်းမှာတင်ယူတက်မြောက်နိုင်စွမ်းရှိတဲ့ညာကြီးရှင်တယောက်လည်းဖြစ်ပါတယ်။စိတ်ပညာဘာသာရကိုလည်းသူလိလာတက်ကြွထားပြီးဖြစ်တဲ့အတွေ့စိတ်ဆရာဝန်နဲ့တွေ့ဖို့မလိုအပ်ဘူးလို့သူအသိဉာဏ်ဆိုခဲ့ပါတယ်။ဒါပေမဲ့နောက်ဆုံးမှာတော့ရဲစခန်းမှာအာမခါထားရတဲ့ဆရာဂျရက်ရဲ့စကားကိုမလွန်ဆန်းနိုင်ပဲစိတ်ဆရာဝန်နဲ့တွေ့ဖို့လက်ခံလိုက်ပါတယ်။စိတ်ထဲကမပါပဲလက်ခံလိုက်ရတဲ့အတွေ့ဝီဟာသူ့ကိုကူညီပေးဖို့ရောက်လာတဲ့စိတ်ဆရာဝန်ကိုတစ်မျိုးပြီးတစ်မျိုးဘုကလက်တိုက်ပြီးပြဿနာရှာခဲ့ပါတယ်။ဝီရဲ့ဒဏ်ကိုမခံနိုင်ကြတဲ့ဆရာဝန်တွေဟာတယောက်ပြီးတယောက်နှောက်ဆုတ်သွားကြပါတယ်။ဘော့စတုံမြို့ရဲ့နာမည်ကြီးစိတ်ဆရာဝန်တွေကုန်တလောက်ဖြစ်သွားပြီးဖြစ်တဲ့အတွက်ဆရာဂျရက်ဟာနောက်ဆုံးတော့ကောလိပ်ကျောင်းတစ်ခုမှာစိတ်ပညာဘာသာရသင်ကြားပေးနေတယ်။သူ့တငယ်ချင်းဆရာဝန်ရှောင်းကိုအကူအညီတောင်းလိုက်ပါတယ်။ဝီဟာဆရာဝန်ရှောင်းနဲ့ပထမဆုံးအချိန်တွေ့တဲ့အချိန်မှာပဲဆရာယုံခန့်တဲ့မှာရှိတယ်။ပကြီးကတခြားကိုကြည့်လိုက်ရုံနဲ့တင်ဆရာရဲ့စိတ်ခါစားချက်ကိုသိသွားပြီးဆရာရဲ့စိတ်ဒဏ်ရာဟောင်းတစ်ခုကိုတွားဆပ်သွားဆွားပေးလိုက်မိတဲ့အတွေ့တတော်လေးအဆင်မပြေဖြစ်သွားခဲ့ပါတယ်။အိမ်ပြန်ရောက်တော့ရှောင်းဟာနေ့လယ်ကဝီးရဲ့ဖြစ်ပျက်သွားတဲ့အဆင်မပြေမှုကိုတေချာပြက်လဲစဉ်းစားတုံ့တက်ကြည့်ပါတယ်။ဝီးဟာလူကြီးကိုလေးစားမှုမရှိဘဲကလန်ကဆန်လှုပ်တဲ့သူဆိုပေမဲ့အသက်20ကျော်လေးသာရှိသေးတယ်။သူ့ရှေ့မှာ80ရှောက်ရမယ့်ခရီးအရှိကြီးကြာရှိနေပါသေးတယ်။ဒီလိုနဲ့ဝီးကိုအသက်နိုင်ဆုံးကူညီပေးမယ်ဆိုတဲ့စိတ်ဟာရှောင်းသူရှောင်းဟာသူ့ကိုစော်ကားခဲ့တဲ့ဝီးကိုခွင်လို့ပြီးကုသမှုကိုဆက်လက်လုပ်ပေးဖို့ဆုံးဖြတ်လိုက်ပါတယ်သူ့အပေါ်စိတ်ပြတ်သွားခြင်းမရှိပဲကုသမှုကိုဆက်လုပ်ပေးမယ်လို့ပြောလာတဲ့ဆရာဝန်ရှောင်းကိုဝီးတော်တော်လေးအာအာတစ်သွားပါတယ်ဝီးကတော့ကုသမှုကိုဆက်မခံချင်တော့ပေမဲ့တစ်ဖက်မှာလည်းဆရာဂျရက်ရဲ့ဖိအားကရှိနေတဲ့အတွက်ရှောင်းရဲ့ယုံခံကိုထက်ရောက်သွားပါတယ်ဒုတိယအကြိမ်တွေ့ဆုံချင်းမှာရှောင်းဟာဝီးကိုပန်းချာတစ်ခုထက်သူခေါ်သွားပါတယ်ပန်းချာထဲမှာရှိတဲ့ရေကဘေးနားကခုံတန်းလျားရှိပုံမှာထိုင်းပြီးနောက်မှာရှောင်းကစကားစပြောလိုက်ပါတယ်မင်းဟိုတနေ့ကပြောလိုက်တဲ့ဟာကိုငါစဉ်းစားမိတယ်။ငါရဲ့ပကြီကားနဲ့ပတ်သက်လို့လေဒီအကြောင်းစဉ်းစားပြီးငါညတဝက်လောက်အိတ်မပြောခဲ့ဘူး။နောက်တော့ငါတခုနားလေသွားတယ်။အဲ့ဒီနောက်ငါအေးအေးချစ်ချမ်းနဲ့နှစ်ချိုက်စွာအိတ်ပြောသွားတယ်။မင်းအကြောင်းသတ်မတွေ့တော့နဲ့ဘယ်နဲ့ပေါ့။ငါဘာကိုနားလေသွားလဲဆိုတော့မင်းသိလား။မသိဘူး။ဝီကစိတ်ဝင်စားတဲ့ပုံစံနဲ့ပြက်ပြေးလိုက်တယ်။မင်းကကလေးတတာပါမင်းပြောနေတာနဲ့ပတ်သက်ပြီးမင်းစိတ်ထဲမှာဘာမှကိုမရှိဘူးရှောင်းကတည်ငြိမ်စွာနဲ့ပြန်ပြောလိုက်တယ်ဝီးကအရွယ်တိုက်တဲ့လေတံနဲ့အိုး
ကျေးဇူးတင်တယ်အဲ့လိုပြန်ပြောလိုက်ပါတယ်ရှောင်းဟာဝီးရဲ့ပမာမခလောက်နေတဲ့အပြုတ်မှုကိုဘွေယူခြင်းမရှိပဲရပါတယ်လို့သာအေးဆေးပြန်ပြောလိုက်ပြီးရေကန်ကိုငေးလျက်ဝီးကိုမေးလိုက်တယ်မင်းဘော့စတန်မြို့ကနေဘယ်မှမသွားဖူးသေးဘူးမဟုတ်လားဝီဘာမှပြန်မဖြေပေတိတ်ဆိတ်နေတဲ့ဝီကိုလျှောက်ကလှဲ့ကြည့်လိုက်တော့မှဝီကအတန်ခက်နေနေနဲ့ဟင်အင်းလို့သာပြန်ဖြေလိုက်တယ်။ရှောင်းဟာအေးဆေးတည်ငြိမ်စွာနဲ့ဆက်ပြောပါတယ်။ငါမင်းကိုအနုပညာအကြောင်းမေးရင်မင်းငါကိုစာအုပ်ထဲကအကြောင်းတွေပဲပြောမှာ။မင်းကခေါင်းမာတဲ့ကောင်လေးပါ။စစ်ပွဲတွေအကြောင်းမေးရင်ရှေးစပီးရားရဲ့စကားတွေဖြစ်တဲ့နောက်တစ်ကြိမ်စူးစမ်းကြပါမိတ်ဆွေတို့လို့ဆိုတာနဲ့ကင်ပေါက်မယ်မဟုတ်လား။မဟုတ်ဒါပေမဲ့စစ်ပွဲကိုမင်းကိုယ်တိုင်မကြုံခဲ့ဘူးကို့ပောင်ပေါ်မှာခေါင်းမိထားပြီးအကူကြီးတောင်းနေတဲ့တငယ်ချင်းရဲ့အကြည့်နဲ့ကို့မျက်စိရှိတဲ့သူ့ရဲ့နောက်ဆုံးထွက်သက်ကိုရှိုက်သွားခဲ့တဲ့အပြစ်မျိုးကိုမင်းမကြုံဘူးမဟုတ်လားအချစ်ကြောင့်မေးလိုက်ရင်ကြပြရရင်ရွတ်ပြမှာပဲဒါပေမဲ့မင်းကိုယ်တိမ်ငယ်သွားစေတဲ့အကြည့်နဲ့တင်မင်းကိုယ်အနိုင်ယူသွားမဲ့မိမမျိုးနဲ့မင်းမကြုံဘူးတည်းဦးသူ့ကိုကြုံရင်ဘုရားသခင်ကမင်းအတွက်တီးတက်ဖန်ဆင်းပေးလိုက်တဲ့အင်ဂျယ်တပါးပါလားဆိုတဲ့ခါစားချက်မျိုးဖြစ်ပေါ်စေတဲ့မိမမျိုးသူ့အတွက်အချစ်တွေထာဝရပေးခြင်းနဲ့စိတ်တွေတပွားပွားပေါ်လာစေမဲ့မိမမျိုးအဲ့ဒီခါစားချက်မျိုးကိုမင်းနားလည်နိုင်မှာမဟုတ်ပါဘူးဆုံးရှုံးမှုအစ်စ်မကူမင်းမသိဘူးအဲ့ဒါမင်းတယောက်တည်းကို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 တည်းချစ်မိသွားတဲ့အချိန်မှာဖြစ်ပေါ်လာတာမင်းကအဲ့ဒီလောက်ထိချစ်ရဲမယ်လို့ငါမထင်ပါဘူးဝီးဒီနှုတ်ဆက်မြဲဆိတ်နေခဲ့တယ်ဝီးကိုတစ်ချက်ကြည့်ပြီးရှောင်ဆက်ပြောတယ်ငါမင်းကိုကြည့်လိုက်တယ်မင်းကိုတော်တယ်ကိုကိုကိုယုံကြည်မှုရှိတဲ့လူတယောက်လို့မမြင်မိဘူးကြောက်လန့်နေတယ်အတုံးမကြတယ်မောက်မာတဲ့ကောင်လေးတယောက်လို့ပဲမြင်တယ်ဒါပေမဲ့မင်းကပါရမီရှင်ဝီးအဲ့ဒါကိုဘယ်သူမှညင်လို့မရဘူးမင်းရဲ့အစ်ညာနဲ့ဆိုင်မှုကိုဘယ်သူမှနားလည်နိုင်မှာမဟုတ်ဘူးမင်းကငါပကြီကားတကားကိုမြင်တာနဲ့ငါအကြောင်းအကုန်သိသွားတယ်။ရှောင်းဟာခဏရပ်နားလိုက်ပြီးဝီးကိုမေးလိုက်တယ်။မင်းကမိဘမဲ့မဟုတ်လား။ဝီးဘာမှပြန်မပြောပြီးနောက်ဆုတ်ပြီးရေကာကိုသာငေးမှိုင်ကြည့်နေဆဲပြီးစာရွက်ပေါ်မှာပါတဲ့မင်းရဲ့အကြောင်းတွေကိုငါစိတ်ဝင်စားဘူး။မင်းဘယ်လိုလဲဆိုတာမင်းကိုယ်တိုင်ပြောမှရမှာ။မင်းစိတ်နဲ့ရင်ဆိုင်ကြည့်ဖို့မင်းကြောက်နေတယ်မလား။မင်းပြောထွက်လာမယ့်အရာတွေကိုမင်းကြောက်နေတာမဟုတ်လားငါကတော့ရှစ်ဆက်တူဖို့အစဉ်သိပဲမင်းတူမတူဆိုတာတော့မင်းရဲ့ရွေးချယ်မှုပဲဝီသူစကားပြောပြီးဒီနေ့ရှောင်းဟာထပြားသွားပါလေဝီကတော့နှုတ်ဆက်မြဲနှုတ်ဆက်နေခဲ့တယ်ရှောင်းပြသွားပြီးအတော်ကြာတည်းအထိခုံသားလျားပေါ်မှာထိုင်းလျက်ငေးမှိုင်နေခဲ့ပါတယ်ရှောင်းနဲ့ထပ်သွင်းမဲ့နှစ်ယောက်လာတော့ဝီဟာရှောင်းရဲ့ရုပ်ခန့်ကိုတတ်မှတ်တဲ့အချိန်မှာရောက်သွားပါတယ်တတိယအချိန်တွေ့ဆုံတဲ့အချိန်မှာလဲဝီဟာစကားတခုမှမပြောဘဲနှုတ်ဆက်နေခဲ့တယ်ဝီဟာရှောင်းစီကိုဆရာကျရက်ရဲ့အမိတ်ကြောင့်နဲ့သာတူလာနေရတယ်ဆိုရင်ပဲစကားကိုသူ့ဆန္ဒမရှိရင်မပြောဘဲနေလို့ရတယ်ဆိုတဲ့အချက်ကိုတတိပြလိုက်ခြင်းပဲဖြစ်တယ်။ရှောက်ကလည်းဝါရီစိတ်ပညာရှင်ဆိုတဲ့အတိုင်းပဲဝီးရဲ့အပြုတ်မှုရဲ့ဆိုလိုရင်းကိုသိပြီးစကားကိုဝီးစမပြောမချင်းသူလည်းမပြောဘူးဆိုပြီးသင်ခံနေခဲ့တယ်။သူတို့ရဲ့တတိယအကြိမ်တွေ့ဆုံခြင်းကတယောက်ကိုတယောက်ခြေပြီးကြည်ရင်နဲ့သာဆုံးသွားတယ်ပြီးဆုံးသွားခဲ့ပါတယ်။တမတ်ရဲ့ထားရောက်လာပြတော့ဝီးဟာရှောင်းစီကိုထပ်မရောက်ရှိလာပါတယ်ဒီတစ်ကြိမ်မှာလဲရှောင်းဟာစကားကိုဝီးစမပြောမချင်းမပြောဘူးလို့ဆုတ်ဖြတ်ထားပြီးနှုတ်ဆက်နေခဲ့ပါတယ်နောက်ဆုံးတော့ဝီးဟာမနေနိုင်တော့ပဲသူကြားဘူးတဲ့ဟာတတစ်ခုနဲ့နှုတ်ဆက်မှုကိုဖြိုခွင်းလိုက်ပါတယ်ဝီးရဲ့ဟာတကြောင့်တိတ်ဆိတ်နေတဲ့အခန်းလေးဟာရီမောတန်လေးနဲ့လွမ်းသွားပြီးအသက်ပြောင်းဝင်လာပါတယ်စတုထားတွေးဆုံပြီးသွားတဲ့နောက်ပိုင်းမှာဝီးနဲ့ရှောင်းရဲ့ဆက်ဆံရေးကတဖြည်းဖြည်းနဲ့ပိုကောင်းမွန်လာခဲ့ပါတယ်။ဝီးဟာရှောင်းနဲ့တမတ်ချိန်မှာပုံမှာသွားတွေ့ဖြစ်တယ်။တစ်ဖက်မှာလည်းသူ့စိတ်နှလုံးကိုဖန်ဆားသွားနိုင်တဲ့စကိုင်လာဆိုတဲ့ကောင်မလေးတစ်ယောက်နဲ့လည်းတွေ့လာခဲ့တယ်။ဝီးဟာကောင်မလေးကိုချစ်လို့နဲ့အတွေ့ကောင်မလေးကသူ့ကိုမကောင်းတဲ့လူမပြစ်စုံတဲ့လူလို့မြင်သွားမှအယံကြောက်ပြီးသူ့ဘဝအကြောင်းကိုလိန်ညာခဲ့တယ်။သူဟာမိဘမဲ့တကောင်ကျွတ်ဖြစ်တယ်ဆိုတာကိုအသိမခံခဲ့ဘူး။တပတ်မှာလဲဝီးကိုမြေတောင်မြောက်ပေးခြင်းနဲ့တင်ချာဆရာဂျရက်ကလည်းဝီးကိုကော်ပိုရေးရှင်းကြီးတစ်ခု
ခုမှာအလောက်ရအောင်ချိတ်ဆက်ပေးခဲ့တယ်။ဒါပေမဲ့ဝီဟာအင်တာဗျူးကိုသူ့တငယ်ချင်းချက်ကိုပဲသူ့အဖြစ်ရောင်းဆောင်သွားခိုက်ပြီးကမောက်ကမတွေလှုပ်ပြလိုက်ပါတယ်။ဝီဟာသူ့စီရောက်လာတဲ့အခွင့်ရေးကောင်းကိုတိုက်ထုတ်ပြီးကြမ်းတမ်းတဲ့လမ်းကိုပဲဆက်လျှောက်နေပါတယ်။ဒီနေ့မှာတော့ဝီရဲ့ကောင်မလေးစကိုင်လာဟာသူမကယ်လီဖိုးနီးယားကိုပြောင်းရောက်မှာဖြစ်တဲ့အတွက်ဝီကိုသူမနဲ့အတူလိုက်ဖို့တောင်းဆိုလာပါတယ်။ထိုအခါမှာလဲဝီးကအကြောင်းမျိုးစုံပြတ်ပြီးမလိုက်နိုင်ဘူးလို့ညင်လိုက်တယ်။အလုံးမမေရရမရှိတဲ့တကောက်ကျဲဝီးအတွဲတော့ကောင်မလေးနဲ့အတူမလိုက်နိုင်စရာအကြောင်းမရှိပါဘူး။သူပြောနေတဲ့အလုံးကြောင့်အိတ်ကြောင့်ဆိုတဲ့အကြောင်းပြချက်တွေဟာတကယ့်အကြောင်းရင်းတွေမဟုတ်ပဲတကယ့်အကြောင်းရင်းကစကိုင်လာဟာကယ်လီဖိုးနီးယားရောက်သွားရင်သူ့ထက်သာတဲ့လူနဲ့တွေ့ပြီးသူ့ကိုပြစ်ပယ်သွားမှာကိုကြောက်တဲ့အတွက်ကြောက်ပဲဖြစ်ပါတယ်။သူအရန်ချစ်တဲ့ကောင်မလေးရဲ့ပြစ်ပယ်မှုကိုခံရရင်နာကျင်ရမှာဆိုတဲ့စိတ်နဲ့ဝီဟာစကိုင်လာကိုချစ်ရဲ့နဲ့ငနေ့ကိုမချစ်ဘူးလို့ရက်ဆက်စွာပြောလိုက်ပြီးကောင်မလေးကိုသူ့ဘဝကနေမောင်းထုတ်လိုက်ပါတယ်။ကောင်မလေးနဲ့လမ်းခွဲပြီးတဲ့နောက်ပိုင်းမှာဝီဟာအရေကတ်ထက်ပိုးပြီးကလန်ကဆန်လှုပ်လာပါတယ်။ဆရာဂျရက်ကလည်းမလေးမစားဆက်ဆံလာတယ်။ဆရာဂျရက်ဟာအလောက်ကောင်ရအောင်ဆိုပြီးထပ်ချိတ်ဆက်ပေးလိုက်တယ်။နိုင်ငါရဲ့ထိတ်တန်လို့ရဲ့ဌာနဖြစ်ရဲ့အလောက်အင်တာဗျူးမှာလည်းမဟုတ်မဟတ်ရေရှောက်ပြောပြီးပြက်အောင်ဖြစ်ခဲ့တယ်။ရှောင်းဟာဝီကိုအလောက်အင်တာဗျူးအပေါ်မှာဘာကြောက်ဒီလိုတွေလှုပ်လိုက်တာလဲလို့မေးတော့အဲ့ဒီအလောက်တွေကအတိတ်ပဲမရှိတဲ့ပြင်းယူဖွယ်အလောက်တွေသာဖြစ်ကြောင်းညီးပြပါတယ်။ရှောင်းဟာဝီရဲ့စကားတွေကိုနားထောင်ပြီးဝီကိုသူတကယ်တမ်းဘာဖြစ်ချင်လဲဘာလုပ်ချင်လဲလို့မေးလိုက်တော့ဝီကဘာမှပြန်မပြောနိုင်ဘူးသူ့အတွက်တော့သူအခုလုပ်နေတဲ့ပါရအလုပ်တက်ရှင်ရဲ့အလုပ်ကလည်းသူများကိုအကူအညီပေးနေတဲ့အလုပ်ဖြစ်တဲ့အတွက်သူ့အလုပ်ကလည်းဂုဏ်ရှိတဲ့အလုပ်တွေပဲလို့ပြောလိုက်ပါတယ်ဝီပြောတာကိုရှောင်းမငြင်းခဲ့ပါဘူးသူ့ကိုမင်းကိုလည်းတချို့ပဲမေးလိုက်ပါတယ်ဒီနေရာမှာငါမေးစရာနည်းနည်းရှိတယ်တက်ရှင်ရဲ့အလုပ်ကိုမင်းပင်နေရမှာမဆိုသွားလုပ်လို့ရတယ်။အဲ့ဒါပါလို့ကဘာမှာနာမည်အကြီးဆုံးဖြစ်တဲ့နီးပညာကောလိပ်ကူမှရွေးလုပ်ခဲ့တာလေ။တကဘာလုံးမှာတယောက်နှစ်ယောက်လောက်ပဲတွက်နိုင်တဲ့ပု္ပ္ပာမျိုးကိုညဖက်မှာခိုးကြောင်ခိုးဝဲတွက်ပြီးပါလို့လိန်ညာဖုံးကွယ်ထားရတာလေ။ရှောင်းမင်းလိုက်တဲ့မိကုံးကိုဝီးပြတ်မဖြစ်နိုင်ခဲ့ပြီ။ရှောင်းကဆက်မင်းလိုက်ပါတယ်။အဲ့ဒီတော့မင်းအမှန်တကယ်လှုပ်ချင်တာပါလေ။ဝီဟာခဏလောက်တွေ့ဝေသွားပြီးသူ့ចောင်းသားဖြစ်ချင်တယ်လို့ရွက်ပြီးပြောလိုက်တယ်။သူကလူသူနေတဲ့နေရာမှာမြေကွက်ကြီးဝဲပြီးသူ့တွေမွေးကအခြေချနေထိုင်ခြင်းကြောင့်ဆက်ပြောပါဗျ။သူစိတ်ကိုသူရင်မဆိုင်ချင်လို့ဝိလေចောင်းပါလုံနေတဲ့ဝီကိုရှောင်းကစိတ်မရှိတော့တဲ့အတွက်ဒါဆိုရင်လဲတွားလောက်လိုက်တော့လို့ခပ်ပြက်ပြက်ပြောပြီးတကာထောက်ဖွင့်ပေးလိုက်တယ်။ဝီကနောက်ဆုံးတွေ့ချိန်တနာရီမပြည့်သေးတဲ့အတွက်သူ့အနေနဲ့မပြန်နိုင်ဘူးလို့ထပ်ညင်ပါတယ်။ရှောက်ကလည်းလီတာခတ်မမာနဲ့ငါပြောတာကိုမင်းမမဖြေတာ။မင်းကအခြေတွေကိုဖြုံးနေတာပဲလို့ပြန်ပြောလိုက်တယ်။ဝီဟာသူ့မိတ်ဆွေလို့ထင်ထားခဲ့တယ်။ရှောက်ကသူ့ကိုနေထုံနေပြီဖြစ်တဲ့အတွက်စိတ်မကောင်းအောင်လည်းဖြစ်တယ်။ဒေါသလည်းထွက်ကခမားကကြောက်ကိုဘဝအကြောင်းလာတင်ပေးနေတာလား။ကိုကိုကိုအရင်ကြည်စံပါအောင်တိတ်ခါနီးနေပြီလို့အော်ဟစ်ပြောဆိုရင်ရှောင်းရဲ့ဘဝမှာဖြစ်ခဲ့တဲ့ဆုံးရှုံးမှုအကြောင်းကိုတရဇပြောသွားကရှောင်းကိုအရှုံးသမားကြီးလို့စိတ်ဆိုးစွာပြောဆိုနေပါတယ်။ဒေါသတကြီးနဲ့မရမနာအော်ဟစ်ပြောဆိုနေတဲ့ဝီကိုရှောင်းကတည်ငြိမ်စွာနဲ့ Look at me. What do you want to do? ငါကိုကြည်မင်းဘာလုပ်ချင်လဲလို့တခွန်းချင်းစီမေးလိုက်ပါတယ်။ဝီဟာရုပ်ချီအတွင်ဆွအပ်သွားပါတယ်။သူ့မှာပြန်ဖြေဖို့ရအပြေမရှိဘူးဖြစ်နေပါတယ်။ရှောင်းဟာမက်ပြုံးလေးတစ်ချက်ပြုံးလိုက်ပြီးခေါင်းခါလဲဝီကိုပြောလိုက်တယ်။မင်းမှာလူတိုင်းအတွက်တောက်အပြေတွေရှိတယ်။ဒါပေမဲ့ငါရဲ့ရိုးရှင်တဲ့မိကိုလေးတစ်ခုကိုမင်းမဖြေနိုင်ခဲ့ဘူး။အဲ့ဒီအပြေကိုမင်းကိုယ်တိုင်လည်းမသိလို့ပဲပြောပြီးဒီနေ့ယုံခံတကားကိုဖွင့်ပြလိုက်ပြီးထွက်သွားဖို့အချက်ပြလိုက်တယ်။ဝီဟာရှောင်းရဲ့ယုံခံကနေမကြေနပ်နိုင်စွာနဲ့ထွက်လာခဲ့တယ်။ဝီဟာသူ့စိတ်ကိုသူရင်မဆိုင်ရဲတဲ့လူ၊နေသားကျနေပြီဖြစ်တဲ့ကဘာငယ်ကြည်ချင်းလေးထဲကနေယုံမထွက်ရဲတဲ့လူတစ်ယောက်ပဲဖြစ်ပါတယ်။သူ့ကိုသူ့ရဲ့ကဘာချင်းထဲကနေယုံထွက်အောင်တွန်းအားပေးမိတဲ့သူပဲဖြစ်ဖြစ်
ဆွဲအားပေးလိုက်တဲ့သူပဲဖြစ်ဖြစ်သူ့ဘဝထဲကနေအကုန်ကန်ထုတ်လိုက်ပါတယ်။ဝိဟာဘာကြောင့်ဒီလိုပြုမှုနေတာလဲ။သူ့ဘဝကိုပိုကောင်းအောင်ရှင်းတတ်နိုင်လျက်နဲ့သူ့ကိုယ်သူပါလို့အမြဲဆွဲဆွဲချနေတာလဲ။ဝိရဲ့ငယ်ဘဝကိုလေ့လာကြည့်လိုက်ရင်သူခုလိုမျိုးပြုမှုနေမိတဲ့အကြောင်းရင်းကိုနားလည်သွားပါလိမ့်မယ်။ဝိဟာမိဘမဲ့ကလေးတယောက်ဖြစ်တယ်။ငရေကလေးကမွေးစားဖတ်ခင်ကြီးရဲ့နှိမ့်ဆက်ညင်ပန်းမှုမျိုးစုံကိုခံခဲ့ရတယ်။တနာစပွဲကလေးတယောက်လည်းဖြစ်တယ်။ခနာကိုတစ်ခုလုံးကိုစလိတ်မီနဲ့တုတ်ခံခဲ့ရတယ်။သိုးကြိတ်ခံရတယ်။ဓာားနဲ့မုန်းခံခဲ့ရတယ်။သူ့ကိုလုံးဝတန်ဖိုးမရှိတဲ့အမိုက်တရိုက်လိုဆက်ဆံခဲ့တယ်။ဝိဟာမွေးစားဖခင်ကြီးကရိုက်နဲ့လေပူပြီးအရွက်တိုက်ပြလေနဲ့တရက်တခြားပူပူဆွန်းသွန်းလာခဲ့ပါတယ်။သူ့ကိုယ်သူလည်းငါဟာတာဖိုးမဲ့တဲ့လူသိုးတုံတဲ့လူအချက်မခံထားတဲ့လူလို့ခံယူထားလိုက်ပြီးသူ့စီရောက်လာတဲ့ကောင်းမွန်တဲ့အရာတွေအားလုံးကိုတွန်းထုတ်လိုက်တယ်။မွေးကလေးကမိဘရဲ့စွန့်ပစ်မှုကိုခံခဲ့ရတဲ့အတွက်ဝေဒနာရှောင်တဲ့ဤကိုသုံးပြီးသူချစ်တဲ့လူတွေဟာသူ့ကိုစွန့်ခွာဖို့အခွင့်အရေးမရခင်မှာပဲသူကအရင်ဆုံးတွန်းထုတ်လိုက်လေတော့တယ်။သူ့အသွင်စိတ်ကနာကျင်မှုတွေနဲ့ပြစ်နေလို့သူ့စိတ်ကိုသူမရင်ဆိုင်ခြင်းဘူး၊ရင်မဆိုင်ရဲဘူးဒီအတိုင်းပဲမေ့ဖြောက်ထားလိုက်ခြင်းခဲ့တယ်။အသိကနာကျင်မှုတွေဟာကိုမေ့ဖြောက်ထားတာနဲ့ပျောက်သွားမယ့်အရာမဟုတ်ပါဘူး။ကိုယ့်ရဲ့အပြုမူအပြောစုံနဲ့ရွေးချယ်ဆုံးဖြတ်ချက်ကိုအရေးမဲလို့ပဲလိုက်လံလွမ်းမိုးချုပ်ကင်နေအောင်မှဖြစ်ပါတယ်။ကိုယ်စိတ်နဲ့တေချာရင်ဆိုင်ပြီးနာကျင်မှုတွေကိုဖြေလွတ်ပေးလိုက်မှသာတိမ်မဲတွေကတဖြည်းဖြည်းနဲ့လွတ်ဆင်သွားမှဖြစ်ပါတယ်။ဝိဟာရှောင်းတဲ့စကားများပြတဲ့နောက်မှာရှောင်းစီကိုထမသွားတော့ပါဘူး။ဆရာဂျရက်စီကိုလည်းမသွားတော့ဘူး။သူ့ဘဝတစ်ခုလုံးကိုတငယ်ချင်းတွေနဲ့ပဲပန်ရအလုံးလောက်တော့မယ်လို့စဉ်းစားထားကြောင်းသူ့တငယ်ချင်းချက်ကိုပြောလိုက်ပါတယ်။ဝီရဲ့စကားကိုကြားတော့ချက်ဟာဝီကိုသူ့အနေနဲ့ဝီနဲ့မိတ်ဆွေဖြစ်ရတာပျော်ရွှင်ကြောင်းအတူတကွာစားတော့ပျော်ရွှင်ရတာကိုလည်းနှစ်သက်ကြောင်းဒါပေမဲ့သူအမြဲမျှော်လင့်နေတဲ့အရာကတော့မနေ့တိုင်းဝီကိုအလုတ်သွားဖို့သူသွားခေါ်တဲ့အခါမှာအထဲကနေပြန်ထူးမဲ့သူမရှိတော့တဲ့အချိန်ပဲဖြစ်ကြောင်းဝီမှာသူချွန်တဲ့ပါရမီရှိကြောင်းဝီဟာပထမစုပေါက်ထားတဲ့ဒီလက်မပေါ်ထိုင်းပြီးစုကြီးကိုသွားထုတ်ယူရမှမသိတဲ့လူနဲ့သူကြောင်းမိမိရဲ့ပါရမီကိုအသုံးချပြီးဘဝကိုအကောင်းဆုံးနေထိုင်တဲ့ကြောင်းကိုဘဝကိုမနစ်လိုက်တဲ့ကြောင်းအစရှိဒီတို့ကိုတကယ်စိတ်ရင်စေတနာနဲ့ပြောလိုက်ပါတယ်တငယ်ချင်းချက်ရဲ့စကားကိုကြားပြီးတဲ့နောက်မှာဝီဟာရှောင်းစီကိုထတ်သွားခဲ့ပါတယ်။ရှောင်းရဲ့ယုံခါရှိကိုရောက်တော့အထဲမှာဆရာဂျရက်နဲ့ရှောင်းတို့နှစ်ယောက်စကားများနေကြတာကိုကြားလိုက်ပါတယ်။ဆရာဂျရက်ဟာဝီတယောက်သူနဲ့သဘောတူထားတဲ့ဇီးကတ်ချက်တွေကိုဖောက်ပြက်လာလို့ရှောင်းစီကိုဝီရဲ့အခြေအနေမေးမြန်းဖို့ရောက်လာခဲ့ခြင်းဖြစ်တယ်။ဆရာဂျရက်ဟာဝီကိုတူခင်းပေးထားတဲ့လမ်းတွေကိုလျှောက်စီခြင်းနဲ့ဒါပေမဲ့ရှောင်းကတော့ဝီကိုတူလျှောက်ခြင်းနဲ့လမ်းကိုတူကိုယ်တိုင်လွတ်လပ်စွာယူစီခြင်းပါတယ်။သဘောထားချင်းမတိုက်ဆိုင်ရာကနေစကားများလာပြီးရှောင်းဟာဝီကဲ့သို့လူမျိုးဟာဘာမှအသိအကျတိုက်တွန်းလို့မရကြောင်းသူ့ဘဝဟာမွေးကလေးကသူ့အချစ်ရဆုံးလူတွေရဲ့စွန့်ပစ်မှုကိုခံထားရကြောင်းငယ်စစ်ကလေးကနှိပ်စက်မှုပေါင်းများစွာကိုမချိမဆခံခဲ့ရကြောင်းနှစ်ပေါင်း20လုံးလုံးအထီးကျန်စွာနေထိုင်ခဲ့ရကြောင်းဝီဟာလူတွေသူ့ကိုစွန့်ပစ်ဖို့အခွင့်အရေးမရခင်မှာပဲတွန်းထုတ်တတ်တဲ့လူစားမျိုးဖြစ်ကြောင်းစသည်ဖြင့်ရှင်းပြလိုက်ပေမဲ့ဆရာဂျရက်ကလုံးဝလက်မခံနိုင်ခဲ့ဘူး။စကားအခြေတင်များနေတဲ့အချိန်မှာပဲဝီဟာတကားဖွင့်ပြီးဝင်လာလိုက်ပါတယ်။ဝီကိုရုတ်တရက်တွေ့လိုက်ရတော့ဆရာနှစ်ယောက်ဟာအနှင်းငယ်အော်သွားတယ်။ဝီကသူနှောက်မှပြန်လာရမလားလို့မေးလိုက်တော့မှဆရာဂျရက်ကဝင်လာလို့ရကြောင်းသူအခုပဲပြန်ရောမှာဖြစ်ကြောင်းပြောပြီးရှောင်းရဲ့ယုံခံတဲ့ကနေထွက်လာလိုက်တယ်။ဘာပြောရမှန်းမသိပဲလူကိုဆွတ်အပ်ပြီးရက်ကြည့်နေတဲ့ဝီကိုရှောင်းကဘာမှမဖြစ်ကြောင်းဂျရက်နဲ့သူဟာငယ်ပေါင်းတွေဖြစ်ပြီးငယ်စီကလေးကတိတ်မတက်ခဲ့တဲ့ကြောင်းကိုပြောပြရင်းဖိုင်တစ်ခုကိုယူပြီးဖတ်နေလေတယ်။ဝီကဘာဖိုင်လဲလို့မေးလိုက်တော့အကဲဖြတ်ဖို့အတွက်တရားသူကြီးစီကိုပေးပို့ရမယ်ဝီရဲ့အစီရင်ခံစာဖြစ်ကြောင်းပြောလိုက်တယ်ဖိုင်တဲမှာကဝီရဲ့ငယ်ဘဝတုန်းကကြုံခဲ့ရတဲ့ဖြစ်ကြောင်းကုန်စင်တွေအကုန်ပါဝင်နေတယ်။ဝီဟာရှောင်းကိုသူကြုံတွေ့ခဲ့ရတယ်လို့ကြုံခဲ့ရဘူးလားလို့မေးလိုက်တယ်။ရှောင်းက
သူလည်းပဲငယ်စဉ်တော့ကမကြာခဏရိုက်နေခံခဲ့ရကြောင်းသူ့ဖေကအယက်သမားတယောက်ဖြစ်ပြီးမူလာရဲ့အိတ်သားတွေအားလုံးကိုရိုက်နေတတ်ကြောင်းအဖေမူလာပြီးဆိုရင်အမေနဲ့ညီမလေးအယိုက်မခံရအောင်သူပဲဝင်အယိုက်ခံပေးခဲ့ကြောင်းကိုပြောပြလိုက်တယ်။ရှောင်ရဲ့စကားကိုနားထောင်ပြီးဝီလေသူ့မွေးစားအဖေကသူ့ကိုရိုက်ခံနေတိုင်းစပွဲပေါ်မှာကွာရဲ့ဒုတ်ရဲ့ခပတ်ရဲ့ကိုတင်ထားပြီးအယိုက်ခံဖို့လက်နဲ့ရွေခိုင်းလေးရှိကြောင်းပြောပြပါတယ်။ရှောင်ဟာသူသာဆိုရင်နာကျင်မှုအ ਨੇ ဆုံးဖြစ်မဲ့ခပတ်ကိုပဲရွေမှာလို့ဝင်ပြောလိုက်တယ်။ဝီကအေးဆက်လွန်တဲ့လေသာနဲ့သူကအမြဲတမ်းအနာကျင်ရဆုံးဖြစ်စေတဲ့ကွာကိုသာရွေခဲ့ကြောင်းပြောလိုက်တယ်။ရှောင်ဟာဝီရဲ့ရွေချင်မှုကိုနားမလည်နိုင်ဖြစ်သွားကကွာကိုဘာကြောင့်ရွေခဲ့တာလဲလို့မေးလိုက်တယ်။ဝီဟာနာကျင်မှုတွေပြည့်နေတဲ့အတန်နဲ့သူ့မွေးစားအဖေကိုသူတောက်ကူးမဆိုင်ဘူးဆိုတာကိုပြချင်လို့အပြင်းဆုံးလက်နဲ့ကိုသာရွေခဲ့တာဖြစ်ကြောင်းပြောလိုက်တယ်။ဝီဟာရှောင်ကိုဆက်မေးလိုက်ပါတယ်။အစီအခါစမှရေးထားတာတွေကဝီမာတာရောစင်တွင်ပြီးမှကြောက်ရဲယောဂါရှိတယ်။စုပ်ပစ်ခါရမှကြောက်ရွတယ်ဆိုတာတွေမဟုတ်လား။ရှောင်းကောင်းငိတ်ပြလိုက်တယ်။ကျွန်တော်စကိုင်လာနဲ့ပြတ်သွားတဲ့အတွက်လားလို့ဝီကဆက်မေးလိုက်တယ်။မင်းတို့ပြတ်သွားတာငါမသိပါဘူး။ပြတ်သွားတယ်။မင်းဒီအကြောင်းပြောချင်လား။ဟမ်ဝီကခေါင်းခါလိုက်ရင်သူ့မျက်ဝန်းထဲမှာဝဲနေတဲ့မျက်ရည်စတွေကြားမလာအောင်စိတ်ကိုတင်းထားလိုက်ပါတယ်။ရှောင်းဟာဝီကိုစိတ်မကောင်းစွာကြည့်ရင်ဝီငါအများကြီးမသိပါဘူးလို့ပြောကဝီရဲ့အနာကိုတိုးတွားလိုက်ပါတယ်။ထို့နောက်သူ့လက်ထဲမှာကင်ထားတဲ့ဖိုင်ကိုလှုပ်ပြပြီးဒါရီကိုတွေ့လာအသုံးမကျတဲ့ဟာတွေပဲလို့ပြောပြီးဖိုင်ကိုစပွဲပေါ်ပစ်ချလိုက်ပါတယ်။ထို့နောက်ဝီရဲ့မျက်လုံးကိုကြည့်လျက်အတိတ်ကဖြစ်ပျက်ခဲ့တာတွေဟာမင်းရဲ့အမားတွေမဟုတ်ဘူးလို့ပြောလိုက်ပါတယ်။ရှောင်းရဲ့စကားတွေဟာဝီကိုအနှဲငယ်အာအာတစ်သွားစေခဲ့ပါတယ်။ဝီဟာချက်ချင်းပဲသူတိပိတာပါဆိုတဲ့ပုံစံနဲ့ရှောင်းရဲ့အကြည့်ကိုလွှဲလိုက်ပြီး ငါတိပါတယ်လို့အပေါ်ယံပြန်ဖြေလိုက်တယ်။ဝီဟာသူ့စိတ်ကိုသူရင်မဆိုင်ရတဲ့အတွက်သူ့မျက်လုံးကိုစိုက်ကြည့်နေတဲ့ရှောင်းရဲ့အကြည့်ကိုလည်းလုံးဝရင်မဆိုင်ရဘူးဖြစ်နေပါတယ်။သူအချက်ကိုကောင်းစွာသိနေတဲ့ရှောင်းဟာဝီငါ့ကိုကြည့်ကောင်းလေးလို့ပြောပြီးဝီကမော့ကြည့်လာတဲ့အခါမှာအဲ့ဒါမင်းရဲ့အမားမဟုတ်ဘူးလို့တည်ငြိမ်တဲ့လေသာနဲ့ထပ်ပြောလိုက်တယ်။ဝီဟာအကြည့်ကိုပြန်လွှဲလိုက်ပြီး I know ငါတိတယ်လို့သာခပ်ပော့ပော့ပဲပြန်ဖြေလိုက်တယ်။ရှောင်းကမဟုတ်ဘူးအဲ့ဒါမင်းရဲ့အမှားမဟုတ်ဘူးလို့လင်းနဲ့စွာထပ်ပြောလိုက်တယ်။ဝီရဲ့စိတ်ကတင်းလာနေပြီဖြစ်တယ်။ရှောင်းကိုခက်ထားတဲ့အကြည့်နဲ့တစ်ချက်ကြည့်လိုက်တယ်။ထို့နောက်အကြည့်လွှဲလိုက်ပြီးငါသိပါတယ်လို့လီတမမာနဲ့ပြန်ပြောလိုက်တယ်။ရှောင်းဟာဝီရဲ့အကြည့်ကိုစိုက်ကြည့်မြဲကြည့်နေလေမဟုတ်ဘူး။မင်းမသိဘူး။အဲ့ဒါမင်းရဲ့အမှားမဟုတ်ဘူးလို့ပြောရင်ဝီစီကိုခြေတလန်းထပ်တိုးသွားတယ်။ဝီဟာသူ့အသွေးစိတ်ကိုသိုးပေါက်မြင်နေတဲ့အလားကြည်နေတဲ့ရှောင်းရဲ့အကြည့်ကိုရင်မဆိုင်ရတော့ပဲခေါင်းငုတ်ကတိတယ်လို့ပြောရင်ရှောင်းရဲ့အကြည့်ကနေရှောင်းထွက်ဖို့ကြိုးစားလာတယ်။ရှောင်းဟာသူ့ကိုရှောင်းဖို့ကြိုးစားနေတဲ့ဝီကိုလုံးဝအလုပ်မပေးဘဲသူ့ရဲ့မျက်လုံးကိုစိုက်ကြည့်မြဲကြည်နေလေ။အဲ့ဒါမင်းရဲ့အမှားမဟုတ်ဘူး။အဲ့ဒါမင်းရဲ့အမှားမဟုတ်ဘူး။အဲ့ဒါမင်းရဲ့အမှားမဟုတ်ဘူးလို့သခွန်းချင်းစီလင်းနဲ့စွာပြောလိုက်ပါတယ်။ဝီရဲ့မျက်ဝန်းကနေမျက်ရည်တွေကျဆင်းလာတယ်။ဝီဟာရှောင်းကိုဒေါတာနဲ့ကြည့်ပြီးငါ့ကိုလာမစွားနဲ့လို့ပြောလိုက်ပါတယ်။ရှောင်းဟာဒေါတာထွက်နေတဲ့ဝီရဲ့မျက်လုံးကိုကြည့်မြဲကြည့်နေရင်အဲ့ဒါမင်းရဲ့အမှားမဟုတ်ဘူးလို့တည်ငြိမ်စွာထပ်ပြောလိုက်ပါတယ်။ဝီဟာဒေါတာပို့ထွက်လာပြီးကျုပ်ကိုလာမစွားနဲ့ကြားလာ။ကျုပ်ကိုလာမစွားနဲ့ရှောင်းခမည်းမလုံနဲ့လို့ဩလိုက်ပြီးရှောင်းကိုတွန်းထုတ်လိုက်ပါတယ်။ရှောင်းဟာညင်သာတဲ့လေတန်လေးနဲ့အဲ့ဒါမင်းရဲ့အမားမဟုတ်ဘူးအဲ့ဒါမင်းရဲ့အမားမဟုတ်ဘူးလို့ပဲဆက်ပြောနေခဲ့ပါတယ်ဝီဟာနောက်ဆုံးစိတ်မထိန်နိုင်တော့ပဲရှိုက်ကြီးတဲ့ငင်ငိုချလိုက်ပါတယ်သူ့ကိုယ်မှာနင်းနဲ့ချီပြီးရှိနေခဲ့တဲ့မကြည်နပ်ဘူးတွေနာကျင်မှုတွေကိုလွတ်ချလိုက်လေတော့တယ်မကျေနပ်မှုတွေနာကျင်မှုတွေကိုစီစဉ်ခွေပေးလိုက်ပြီးတဲ့နောက်မှာဝီဟာအတိတ်ကနေရုံထွက်လာနိုင်ခဲ့တယ်လွတ်လပ်တဲ့လူတစ်ယောက်ဖြစ်သွားပြီးသူ့ရဲ့တကယ်ဆက်ရင်အတိုင်းနဲ့ရှင်တန်ရဲတဲ့လူတစ်ယောက်ဖြစ်လာပါတယ်
အပိုင်းနေဝီကက်တို့အတိတ်မှာပဲရှင်သန်နေကြဆဲသူများလောကကြီးမှာလောဘပစ္စုံနဲ့ငယ်ဘဝကိုရရှိထားတဲ့သူရဲ့လို့မရှိပါဘူးလူတိုင်းဟာငယ်စဉ်ချိန်ခါတော့ကနည်းများမဆိုစိတ်အလိုမချဖြစ်ခဲ့ရမှုတွေကြောက်လန့်မှုတွေနာကျင်မှုတွေရှိခဲ့ကြပါတယ်မိဘတွေဆုံပါသွားခြင်းဒါမှမဟုတ်မိဘထာမှာလုံလောက်တဲ့ခရူးဆိုင်မှုမရရှိခဲ့ခြင်းဟာကလေးကိုငယ်စဉ်ကတည်းကချစ်ချင်းမြတ်တာငတ်မို့စေခဲ့ပါတယ်။မပြည့်စုံတဲ့ငွေရည်ကြည်ရည်အခြေအနေမှာကြီးပြင်းလာခဲ့ရတဲ့ကလေးဟာမလုံခြုံတဲ့ခါစားချက်ဈေးရဲ့ချွတ်တက်မှုနဲ့စိတ်အားငယ်မှုတွေရှိနေတတ်ပါတယ်။ငယ်စဉ်ကတည်းကစွန့်ပစ်ခံလိုက်ရတဲ့ကလေးမျိုးကြတော့ကြီးပြင်းရလာရင်လဲနာကျင်မှုကနေရုန်းတွက်နိုင်ဖို့အရန်ခက်ပါတယ်။တကယ်လို့အသက်ရဲ့လွန်မှုမှုအောက်မှာပဲဆက်လက်ရှင်သန်နေအောင်မယ်ဆိုရင်အောက်ဖို့ပြပါဘဝပုံစံတွေဖြစ်လာစီမှာဖြစ်ပါတယ်ပထမတစ်မျိုးအားနေတဲ့ကလေးငယ်ငယ်စဉ်ချိန်တုန်းကမိဘတွေရဲ့ချစ်ခင်ယူရမှုဂရုစိုက်မှုနဲ့အတိမပြုမှုတွေကောင်းစွာမရရှိခဲ့တဲ့လူဟာကြီးပြင်းလာတဲ့အခါမှာအလွန်စိတ်အားငယ်တတ်တဲ့ကလေးပုံစံမျိုးတွေရှိနေတတ်ပါတယ်။ပေါင်းသင်းဆက်ဆံရေးမှာအမြဲအချစ်ခါလို့ဦးစားပေးခါလို့နေပြီးလုံငါခွင်မှာလည်းအတိမပြုခံချင်ကိုအမြဲခံယူနေခြင်းတတ်ပါတယ်။အားငယ်တဲ့ကလေးတွေဟာသူတပားအပေါ်မှာအလွန်အမင်းမိခိုးချင်တဲ့အမဲလွလွအကူညီမဲ့နေတယ်လို့ခံစားရပြီးသူ့ကိုအကြောင်းပြချက်မရှိဘဲချစ်ပေးနိုင်မဲ့လူကိုအမဲရှာဖွေနေတတ်တယ်။သူကကောင်းတယ်ဆိုတာကိုတသက်ပြပေးမဲ့လူကိုရှာဖွေနေတတ်ပြီးသူ့ကိုကလေးငယ်တယောက်လိုဆက်ဆံစေလိုတယ်။ဒါပေမဲ့လည်းကိုယ့်ကိုအကြောင်းပြချက်မရှိဘဲချစ်နိုင်မဲ့သူကိုရှာဖို့ဆိုရင်တမောက်တရားကျမ်းပြင်မှာအပျောက်ရှာရတာထက်ပိုခက်ပါတယ်။ဘာကြောက်လဲဆိုတော့လူတွေအားလုံးဟာစိတ်ခံကြစားချက်ရှိနေတဲ့အတွက်ကြောင့်ကိုယ့်ကိုအမြဲအကောင်းမြင်ပြီးချစ်ပေးနိုင်မှာမဟုတ်တဲ့အတွက်ပဲဖြစ်ပါတယ်။ဒုတိယတစ်မျိုးအကူညီမဲ့နေတဲ့ကလေးငယ်အကူညီမဲ့တဲ့ကလေးမျိုးထင်မှာပါတဲ့လူတွေဟာမိဘကိုအယံမုန်တီကြတယ်။မိဘကြောင့်သူတို့ဘဝပျက်စီးသွားရတယ်လို့မှယူထားကြတဲ့သူတွေဖြစ်တယ်။သူတို့ကိုရိုက်နှက်နှိပ်စက်ခဲ့တယ်၊စူပူချိန်မောင်းခဲ့တယ်လိုအပ်တဲ့အချိန်မှာရှိမနေပေးခဲ့တဲ့မိဘတွေကိုမုံတီးကြတယ်။ရင်ထဲမှာမကျေနပ်မှုတွေနဲ့ပြည့်နေတဲ့အတွက်ရောက်လျာအရာမှာတိကနဲ့ဆိုတာနဲ့ဒေါသထွက်ပြီးရရှာခြင်းကြတယ်။အမြဲလိုလိုမကျေမနပ်ရှိနေတဲ့သူတို့တွေဟာအလွန်ကြောက်ဖို့ကောင်းတယ်အချိန်မရွေးပေါက်သွားနိုင်တယ်ဘုံတစ်လုံးနဲ့တူပါတယ်အကူညီမဲ့နေတဲ့ကလေးတွေပြုမှုလေးရှိတဲ့နောက်ပုံစံတစ်မျိုးကြတော့မိဘတွေနဲ့အဆက်အသွယ်တိုက်လို့လို့ရှိဘူးတစ်ချိန်တည်းမှာပဲသူတို့ရဲ့မတိစိတ်ထဲမှာကသူတို့ဟာမိဘတွေထဲပိုလောက်နိုင်တယ်ဆိုတာကိုတသက်ပြချင်တဲ့အတွက်အမဲလိုလိုခက်ခဲတဲ့အလုံးမဖြစ်နိုင်တဲ့အလုံးရဲ့ဝေးမှာရှိတဲ့အလုံးတွေကိုပဲရွေးလို့လို့ရှိတယ်စိတ်ဝင်စားဖို့ကောင်းတဲ့အချက်ကတော့အဲ့လိုလူမျိုးတွေရှာဖွေလောက်ကြိုက်တဲ့အလုံးအများစုဟာကြရှုံးနိုင်ခြင်းများတဲ့အလုံးတွေဖြစ်နေတတ်ပါတယ်တို့တွေဟာကိုကိုကိုဆုံးရှုံးမှုတွေကြားမှာတဝဲလည်လည်းရှိစီချင်ပြီးအောင်မြင်မှုတွေနဲ့ဝေးကွာအောင်ထားလေးရှိတယ်။ဘာကြောက်လဲ။ဘာကြောက်လဲဆိုတော့သူတို့ရဲ့မတိစိတ်ကသူတို့ငယ်စဉ်ကကောင်းစွာမဆက်ဆံခဲ့တဲ့မိဘတွေကိုနေတို့ကြောင့်ငါအခုလိုပင်ပန်းနေရတာဆိုပြီးမိဘတွေကိုနာကျင်အောင်မိဘတွေကိုသူတို့အမားတွေတိလာအောင်နောက်တရအောင်လှုပ်ချင်လို့ဘဝကိုမခက်ခဲအောင်ရှင်သန်နေကြခြင်းပဲဖြစ်တယ်။တတိယတစ်မျိုးကလေးကြီးကလေးကြီးဆိုတာဘာပဲလှလုံးမိဘရဲ့စကားအတိုင်းတသွေးမသိနားထောင်တတ်တဲ့သူမျိုးပဲဖြစ်ပါတယ်မိဘကသဘောမကျဘူးဆိုရင်အရန်ချစ်ရတဲ့လူတွေတော့အဆက်ပြတ်လိုက်မဲ့လူမျိုးဖြစ်တယ်သူ့ဘဝကမိဘမရှိမရတဲ့အတွက်ကြောင့်မို့လက်တွဲဖော်ရှာရင်တော့သူ့ကိုမိဘအလားထိန်းចောင်းပေးမဲ့လူကိုပဲရွေးချယ်မိမှာဖြစ်တယ်ဒီလိုလူမျိုးဟာကိုပိုင်အမြင်မရှိတဲ့သူဖြစ်တယ်။ကိုပိုင်ဆုံးဖြတ်ချက်မချရတဲ့လူလည်းဖြစ်တယ်။ဘာပဲလုပ်လို့ခွပြုတ်ချေရယူပြီးမှသာလုပ်ရတယ်။အာနာကိုကြောက်ရွံ့တယ်လို့ရလေရယူလို့နေချင်းတတ်ကြတယ်။ကလေးကြီးရဲ့နောက်ပုံစံတစ်မျိုးကြတော့ဘာပဲလုပ်လို့မိဘနဲ့ဆက်ကျင်ပြီးလှုပ်တဲ့လူမျိုးဖြစ်တယ်။သူကြိုက်လို့စားဖို့လှုပ်ထားတဲ့အစာကိုမိဘကဒါလေးစားလိုက်ပါအောင်လို့ပြောလိုက်တဲ့အတွက်ကြောင့်လုံးဝမစားတော့တဲ့လူမျိုးပါမိဘကအဖြူဆိုအမဲလိုက်လို့တဲ့သူမျိုးပေါ့ဒီလိုလူမျိုးဟာကြိလိုက်ရင်တကယ့်ကိုအမိခိုကင်းကင်းနဲ့ရက်တည်နိုင်တဲ့လူလို့ထင်ရပေမဲ့တကယ်တမ်းကျတော့သူလည်းအပေါ်ကမိဘစကားကိုတသွေးမသိနားထောင်တတ်တဲ့လူမျိုးရဲ့စက်ကြီးပဲလူမျိုးသားဖြစ်တယ်
စတုထသမျိုးပေးဆက်သူတကြဲကြဲနဲ့အမြဲရံဖြစ်တဲ့မိဘကြားမှာကြီးပြင်းလာရတဲ့ကလေးအများစုဟာပေးဆက်သူတွေဖြစ်သွားတတ်တယ်။မိဘရဲ့ဝန်ကိုဝိုင်းထမ်းပေးခြင်းနဲ့မိဘစိတ်ပြတ်သွားမှကိုအလွန်ကြောက်တယ်။မိဘအဆင်ပြေနေတာကိုမြင်ချင်းနဲ့အိမ်တွင်ပဋိပက္ခတွေလျှော့ကြစေခြင်းနဲ့အရာရာမှာပေးဆက်ပြီးလှုပ်ဆောင်နေတတ်တဲ့သူ့အနေနဲ့တစ်ခုပဲမျှော်လင့်ပါတယ်။အဲ့ဒါကတော့သူ့ရဲ့တည်ရှိမှုကိုမိဘအတိအမှတ်ပြုပေးဖို့ပါပဲ။ပေးဆက်သူတွေဟာကြီးလာတဲ့အခါမှာလဲသူ့နှလုံးသားရဲ့အသားကိုနားထောင်တာတဲ့တခြားလူတွေရဲ့အသားကိုပဲနားဆွတ်တတ်ပြီးတခြားသူတွေအတွက်ပဲအသက်ရှင်ပေးလို့ရှိပါတယ်။တာဝန်အားလုံးကိုတယောက်တည်းထမ်းကာသူကသာအနစ်နာခပြီးလှုပ်ပေးနေရတယ်ဆိုတာကိုပြချင်တယ်။သူပြရချင်တာကတော့တစ်ခုတည်းပဲအဲ့ဒါကတော့သူ့ရဲ့ပေးဆက်မှုကိုလူတွေအတိမတ်ပြုပေးဖို့ပါပဲ။ပစ္စမတမျိုးမိဘရဲ့ပုံပွားမိဘရဲ့ပုံပွားဆိုတာမိဘရဲ့စိတ်ခါစားချက်ကိုပွားယူလိုက်တတ်တဲ့သူမျိုးပဲဖြစ်ပါတယ်။မိဘတွေရဲ့တယောက်အပေါ်တယောက်ထားရှိတဲ့မကျေနပ်မှုတွေကိုပွားယူပြီးအဲ့ဒီမကျေနပ်မှုကိုတွန်းလောင်းပြစ်နိုင်မဲ့လူစားမျိုးကိုသာမိမိရဲ့လက်တွဲဖော်အဖြစ်ယူလိုက်မိတတ်ကြပါတယ်။ဥပမာငင်းကလေးကအမေကိုအမြဲပွားစီပွားစီနဲ့ပြောနေနိုင်သူလို့ညီးဆိုလေးရှိတယ်။အဖေရဲ့စိတ်ခါစားချက်ကိုပုံပွားယူလိုက်မိတယ်ဆိုရင်ကိုကြီးပြင်းလာလို့လက်သွဲပေါ်ချတဲ့အခါမှာလဲကိုမတိစိတ်ကပွားစီပွားစီနဲ့ညီးတတ်တဲ့အကြည့်မျိုးရှိတဲ့သူကိုသာအလိုအလျောက်ယူမိလိုက်တတ်ကြပါတယ်။လူတယောက်ဟာအထက်ကပေါ်ပြနေတဲ့ပုံစံတွေဖြစ်တယ်။အားငယ်တတ်တဲ့ကလေးအကူညီမဲ့နေတဲ့ကလေးကလေးကြီးပေးဆက်သူမိဘရဲ့ပုံပွားအစရှိတဲ့ပုံစံတွေထဲကပုံစံတစ်ခုတီးမှာပဲဖြစ်ဖြစ်တစ်ခုထဲပို့တဲ့ပုံစံတွေမှာဖြစ်ဖြစ်ပုံစံအားလုံးထဲမှာဖြစ်စေပါဝင်နေတတ်တာကိုတွေ့ရှိရပါတယ်။ကိုယ့်ရဲ့လက်ရှိအခြေအနေဟာကိုငယ်စဉ်ကကြီးပြင်းလာခဲ့ရတဲ့ပတ်ဝန်းကျင်နဲ့အများကြီးသက်ဆိုင်နေတာကိုသိလိုက်ရတဲ့အတွက်ကြောင့်ကိုယ့်ရဲ့လက်ရှိဘဝကဒီလိုဖြစ်နေရတာဟာမိဘပုံမှာပဲအပြည့်ပုံချလိုက်ရတော့မလား။အပိုင်းတော့မျိုးဆက်ကူတတ်သောစွာအင်များယုံကြည်ပါ1988ဆိုတဲ့ဂိုရီယာဇက်ကာထဲမှာပါတယ်တက်ဆန်လေးဟာအဲ့ရဲ့ဒုတိယမြောက်သမီးလေးဖြစ်ပါတယ်တက်ဆန်ဟာမိဘရဲ့လစ်လူရှုမှုကိုအမြဲခံရတဲ့ကလေးတစ်ယောက်ဖြစ်ပါတယ်မွေးနေ့ကိုတော့အဲ့ကအမရဲ့မွေးနေ့နဲ့ပေါင်းပြီးကိတ်မုံတစ်ခုတီးပုံမှာပဲဖျောက်တန်တဲ့တိုက်ထွန်းပြီးကျင်းပတ်ရတဲ့အနေအထားဖြစ်ပါတယ်ဒီလိုခွဲခြားဆက်ဆံခံရတဲ့အတွေ့တဆာဟာအလို့အလွန်စိတ်ဆိုးတယ်။သူမရဲ့ရင်ထဲကခါစားချက်ကိုဖခင်ကြီးအားငိုပြီးထုတ်ပြောခဲ့ပါတယ်။ဖခင်ကြီးဟာသူမပြောတာကိုသေချာနားထောင်ပြီးနောက်မှာသူမအသွဲကိတ်မုတ်တလုံးတီးတက်ဝဲပေးပြီးသူမကိုတောင်းပန်ခဲ့ပါတယ်။ဖဖေတောင်းပန်ပါရယ်နော်ဖဖေလည်းမွေးကလေးကအဖေဖြစ်လာတာမဟုတ်ဘူးဆိုတော့လေအခုမှအဖေစားလောက်တာဖြစ်တဲ့အတွက်နားလည်ပေးပါနော်။မှန်ပါတယ်လူတိုင်းဟာမိဘဆောက်လို့တဲ့အချိန်မှာအတွေ့အကြုံကတုံ့ညကနေစကြတာပါအထူးသဖြင့်ပထမဆုံးရလာတဲ့ကလေးဦးမှာဆိုရင်အမအရင်ပုံများလေးရှိပါတယ်ကလေးတယောက်ရဲ့ခံယူချက်တန်ဖိုးထားမှုသူ့ကိုယ်သူတတ်မှတ်မှုအချက်တွေကလည်းကလေးရဲ့အသက်တုံ့ညကနေ6နှစ်အတွင်းမှာဖြစ်တည်လာခဲ့တာပါဒါကြောင့်တေချာသုံးသက်ကြည့်လိုက်ရင်လူအများစုရဲ့ပြဿနာဟာငယ်စဉ်ဘဝကကြုံတွေ့ခဲ့ရတဲ့ပြဿနာတွေနဲ့တိတ်ပြီးမကင်းလွတ်နိုင်ဘူးဆိုတာကိုတွေ့ရပါတယ်။ကြီးပြင်းလာလို့ကိုယ့်ခြေထောက်ပေါ်ကိုယ်ရပ်တည်နိုင်လာပြီးချစ်ချင်စည်စားလာတတ်ပြီးကိုယ့်ဘဝကိုကိုယ်တိုင်ရောင်စုံစည်းချေလာနိုင်ပြီးဆိုတဲ့အခြေအနေကိုရောက်ရှိလာပြီးဆိုပေမဲ့လည်းငယ်ဘဝရဲ့အရိတ်ကနေရုံးမထွက်နိုင်သေးပဲအတိတ်ကတန်ရာဟောင်းရဲ့လွမ်းမှုမှုအောက်မှာပဲဆက်ရှိနေအောင်ပဲဆိုရင်ကိုငငယ်တုန်းကလူကြီးမိဘတွေစီကနေလက်ခံယူခဲ့တဲ့နာကျင်မှုစွာအင်းတွေဟာကိုယ့်ရဲ့နောက်မျိုးဆက်တွေအထိဆက်ပြီးကူးဆက်သွားနိုင်ပါတယ်ကျွန်တော်အကူအညီပေးခဲ့ဖူးတဲ့အန်တီကြီးတယောက်ဆိုရင်အသက်50ဝန်းကျင်လောက်ရှိနေတာတော့သူ့အမေကနာကြီးနေတော့ပါပဲ။ဘာကြောင့်လဲဆိုတော့သူ့အမေရဲ့လွန်ကဲစွာထိန်ချုပ်မှုအောက်မှာသူ့ဘဝအခွင့်အရေးကောင်းတဲ့အများကြီးလက်လွတ်ခက်လိုက်ရလို့ပဲဖြစ်ပါတယ်။ဒါနဲ့သူ့အမေအကြောင်းကိုဆက်လက်မေးကြည့်လိုက်တဲ့အခါမှာသူ့အမေဟာလည်းသူ့အဖွာ
သူ့အမေရဲ့အမေကိုအလွန်နာကြီးခဲ့တယ်ဆိုတာကိုတွေ့ရပါတယ်။အဖွားဖြစ်သူကလည်းသမီးကိုလွန်ကဲစွာထိုက်ချုပ်ခဲ့တယ်မိခင်ကြီးတယောက်ဖြစ်ပါတယ်။မျိုးဆက်၃ဆက်လောက်ကအလားတူပုံစံမျိုးအောက်မှာပဲရှိနေခဲ့တာကိုတွေ့လိုက်ရပါတယ်။အန်တိမကလေးရှိလားလို့ကျွန်တော်သူ့ကိုမြင်လိုက်တဲ့အခါမှာရှိတယ်လို့ပြင်ပြေတယ်။ဘယ်အရွယ်လောက်ရှိပြီလဲလို့ဆက်မေးလိုက်တော့၁၈နှစ်ပါတယ်။အန်တီသမီးကိုရောအန်တီထိန်ချုပ်လာလို့မေးလိုက်တော့လွန်ကဲစွာထိန်ချုပ်ပါတယ်လို့ယူသားစွာဝန်ခံခဲ့ပါတယ်။အန်တီကြီးဟာသူ့မိစီကနေသူခံခဲ့ရတဲ့အတိုင်းသူ့သားသမီးအပေါ်မှာလည်းသူဆက်လက်ပြုမူနေမိပါတယ်။ဒီလိုပြုမူနေခြင်းဟာသူမသိစိတ်ရဲ့လွန်မှုမှုကြောင့်ဖြစ်နေတယ်ဆိုတာကိုသူမသိခဲ့ပါဘူး။ငယ်ဘဝရဲ့အရေးမဲနဲ့စိတ်ဓာတ်ရာတွေကိုမေ့ပြစ်နိုင်ခြင်းမရှိပဲကိုမသိစိတ်မှာသတ်မှတ်ထားတဲ့ဘဝပုံစံမျိုးအောက်မှာရှင်သန်နေရင်းနဲ့ကိုမသိရှိတော့ချင်းကိုကဘလို့ပုံစံမျိုးလိုချင်လဲဆိုတာကိုမသိချင်းဘာလောက်ချင်လဲဘာဖြစ်ချင်လဲဆိုတာကိုလည်းတေချာမသိချင်းစရဲစိတ်ပိုင်းဆိုင်ရာဝေဝါမှုတွေဖြစ်တည်လာပါတယ်စိတ်ပိုင်းဆိုင်ရာဝေဝါပျောက်ဆုံးနေမှုကြောင့်မိသားစုဆက်ဆံရေးအဆင်မပြေခြင်းအချစ်ရေးကံမကောင်းခြင်းပေါင်းသင်းဆက်ဆံရေးမပြေလည်ခြင်းလုပ်ငန်းမအောင်မြင်ခြင်းငွေကြေးမချားသာနိုင်ခြင်းကျန်းမာရေးချွတ်တက်ခြင်းအစရှိတဲ့ပြင်ပအဆင်မပြေမှုများစွာနဲ့ကြုံတွေ့လာရပါတယ်။ပြင်ပပြဿနာတွေဟာအသွင်းစိတ်ရဲ့ပြည့်ယုံများတာဖြစ်တဲ့အတွေ့ပြဿနာအားလုံးရဲ့အရင်းမြစ်ကကိုယ့်အသွင်းစိတ်မှာပဲရှိပါတယ်။အတိတ်မှာကြုံတွေ့ခဲ့ရတဲ့ဖြစ်ရတွေဟာဘယ်လိုပဲလူရဲ့အမားကြောင့်ဖြစ်ရတယ်ဆိုတာအခုချိန်မှာအရေးမကြီးတော့ပါဘူးအခုချိန်မှာအရေးကြီးဆုံးကအတိတ်ကနေယုံထွက်လို့ရတယ်ဆိုတာကိုသိရှိသွားချိန်မှာယုံထွက်ဖို့ရွေးချယ်ပြီးကိုယ့်ဘဝရဲ့ပက်ကိုကိုယ်ပြန်ကင်မလားဒါမှမဟုတ်အပြစ်ကိုတခြားလူတွေအပေါ်မှာပဲဆက်လက်ပုံချပြီးတားကောင်နေရမှာဆက်နေကနာကျင်မှုစွမ်းအင်ကိုကိုယ့်ရဲ့နှောက်မျိုးဆက်တွေအထိဆက်ပြီးဂုဆက်ခံရအောင်မလားဆိုတာကိုရွေးချယ်ဆုံးဖြတ်ဖို့ပဲဖြစ်ပါတယ်အပိုင်းလေစိတ်ကူအချိန်ကနေယုံထွက်ချိန်တက်ပါပြီယုံထွက်ဖို့ရွေးချယ်ပြီးကိုဘွားရဲ့ပက်ကိုကိုပြန်ကင်ချင်တယ်ဆိုရင်ပထမအဆုံးအနေနဲ့ကိုဟာစိတ်ကူအချိန်မှာရှင်တန်နေပါလားဆိုတာကို awareness ရှိရပါမယ်တတိပြုမိခြင်းဟာယုံထွက်ခြင်းရဲ့ဏ္ဍံအစပဲဖြစ်ပါတယ်တတိပြုမိခြင်း awareness ဆိုတဲ့ရိုးရှင်တဲ့အသိစိတ်လေးတစ်ခုဟာကိုကိုအိမ်မက်ကနေနိုးထလာအောင်ပုံပြေကနေယုံထွက်နိုင်အောင်လှုပ်နိုးပေးနိုင်တဲ့အသည့်အစွမ်းအင်ကြီးပါတယ်ကိုအဝဲနဲ့ရှိသွားပြီဆိုရင်အတိတ်မှာဖြစ်ဖြစ်ခဲ့တဲ့ကိစ္စတစ်ခုချင်းစီကို upset အပြစ်အဝါလက်ခံပေးဖို့လိုပါတယ်။ကောင်းတာဖြစ်စီဆိုးတာဖြစ်စီဖြစ်ဖြစ်သွားတဲ့ကိစ္စတွေဟာဖြစ်ပြီးသွားပြီမို့လက်ခံယုံမှတ်တပါဘာမှလုပ်လို့မရတော့ပါဘူး။လက်ခံအတိမတ်ပြုပေးခြင်းဟာဖြစ်ပျက်သွားတဲ့ကိစ္စတွေကြောင့်ဖြစ်တည်လာခဲ့တဲ့စိတ်ခါစားချက်စွမ်းအင်တွေကိုစီးစင်းခွဲပေးလိုက်ခြင်းပဲဖြစ်ပါတယ်။မဟုတ်ဘူးဆိုရင်စီးစင်းခွဲမရလိုက်တဲ့ခါစားချက်တွေဟာခန္ဓာကိုယ်မှာပိတ်မိပြီးကိုယ့်ရဲ့ခန္ဓာကိုယ်ကိုနာကျင်မှုတွေဖြစ်ပေါ်စေကာအတိတ်မှာဖြစ်ပျက်ခဲ့တဲ့ကိစ္စရတွေနဲ့အလားတူကိစ္စတွေထပ်ပစ်လာအောင်ဆွေးညင်နေမှာဖြစ်ပါတယ်။ကိုနာကျင်မှုမှာပဲရှင်းတာနေပါလားဆိုတဲ့အဝဲနဲ့လည်းဖြစ်နေပြီးနာကျင်မှုကိုလည်းအပြည့်အဝလက်ခံပေးတယ် accept ရှိပြီးဆိုရင်နောက်ဆုံးအကျင့်အစ်စ်ကတော့ self love လို့ခေါ်တယ်ကိုချစ်ပေးရပါမယ်လူတိုင်းဟာကိုချစ်တာပဲမဟုတ်လားကိုချစ်တာနဲ့အသက်ကြီးတာကမတူပါဘူးအဖို့အစားကောင်းတွေကိုအစားကောင်းတွေစားပေးရုံနဲ့ကိုချစ်တယ်လို့အပြည့်အဝပြောလို့မရပါဘူးကိုတကယ်ချစ်တဲ့လူတယောက်ဟာကိုယ့်ရဲ့ခန္ဓာကိုယ်ကိုခယူးဆိုင်တယ်။ကျန်းမာရေးလိုက်စားတယ်။ကိုယ့်စိတ်နှလုံးကိုအမြဲဆန်းစစ်လျက်ဒရမာဇက်လန်ထဲမှာရှင်သန်မနေပဲပြစ်စုံပါမှာအကောင်းဆုံးနေထိုင်တယ်။ကိုနာကျင်အောင်မလုပ်တော့သလိုတခြားလူတွေကိုလည်းနာကျင်မှုတွေမပေးဘူး။ကိုယ့်ခါစားချက်ကိုအပြည့်အဝသာဝယူတယ်။ကိုယ့်ရဲ့ကောင်းတဲ့အပိုင်းကိုပဲလက်ခံနိုင်ရုံတင်မဟုတ်တော့ပဲအားနည်းတဲ့အပိုင်းအကြီးတန်တဲ့အပိုင်းကိုလည်းလက်ခါလာနိုင်ကကိုရဲ့အရှိကိုအရှိတိုင်းမြင်တတ်လာပါတယ်ကိုပုံမကောင်းမွန်တိုးတက်လာအောင်အမြဲတည်ယူလေ့လာနေပါတယ် self love ရှိတဲ့လူတယောက်ဟာတဖြည်းဖြည်းနဲ့အာယုံကိုပြင်ပကလူတွေအရာတွေအပေါ်မှာထားတာထက်ကိုရဲ့ကိုပုံမှာပဲထားလာတော့တယ်ပ
တတနာတစ်ခုခုရှိပြီးဆိုရင်လည်းတခြားလူတွေကိုလက်ညှိုးထိုးတာတဲ့ကိုကိုကိုအရင်ဆန်းစီတယ်သူများရဲ့ဂယုဆိုင်မှုအတိမပြုခံရမှုကိုရယူနေချင်တော့မှမဟုတ်ပဲကိုဘဝကိုကိုပိုင်ဟန်နဲ့ကိုရဲ့ပင်ကိုပုံစံအတိုင်းယုံကြည်မှုအပြည့်နဲ့နေထိုင်ရဲလာတယ်ချစ်ချင်းမေတ္တာငြိမ်းချမ်းမှုဝမ်းမြောက်မှုနဲ့တင်းပြတ်နေကလူချစ်လူခင်ပေါ်များလာပါတယ်စိတ်ကူအချိန်မှာရှင်တမနေတော့ပဲရုံထွက်နိုင်သူတွေဟာကိုကိုကိုပို့တိလာတယ်။ကိုဘယ်ကိုဦးတည်ပြီးသွားချင်းလဲဆိုတာလည်းမြင်လာတယ်။အချိန်နဲ့အများရွေ့လျားနေတဲ့နာယီလက်တာနဲ့အတူဘဝကိုလွတ်လပ်ပုတ်ပါစွာရှင်သာလာနိုင်ပြီးကိုဘဝရဲ့ပက်ကိုကိုပြန်ကင်နိုင်ကစိတ်ကူရင်အိမ်မက်တွေကိုလည်းတစ်ခုပြီးတစ်ခုပေါ်ဆောင်သွားနိုင်မှာဖြစ်တယ်။နာယီလက်တာနဲ့အတူကိုဘဝကိုကောင်းမွန်အောင်ရှင်သန်ခြင်းအဖြစ်ကဘာကြီးကိုပုံမကောင်းမွန်အောင်တည်ဆောက်သွားကြပါစို့။ဤကုံစိတ်ဒီဖြစ်သည်မအကြောင်းရာတို့ရဲ့အရင်ခံဖြစ်သည်ကျမတို့ရဲ့မတိစိတ်မှာကိန်းအောင်နေတဲ့ခါစားချက်တွေဆိုတာတကယ်တမ်းကြတော့သူညီတဲ့အချက်လက်တွေကိုဖာခါတလဲလဲတွတ်သွင်းခမီးလို့ဖြစ်တည်လာခြင်းပဲဖြစ်တယ်မတိစိတ်မှာရှိတဲ့တချို့တော့ခံယူချက်တွေဟာအချိန်ကြာလာတဲ့နဲ့အများကျမတို့ကိုရှေ့ဆက်မတိုးနိုင်အောင်ကတ်တတ်ထားလိုက်တယ် limiting belief တွေဖြစ်သွားတတ်ပါတယ် limiting belief တွေကိုခြေဖြစ်ခြင်းရင်အရင်ဆုံးကိုယ်မှာ limiting belief တွေရှိနေတယ်ဆိုတာကို awareness ကိုယ်ကိုယ်ကိုသိရှိမှုရှိရပါမယ်အဲ့ဒီ limiting belief တွေဖြစ်တည်လာခဲ့တဲ့ဖြစ်ရပ်တွေဟာဘလို့ဖြစ်ရမျိုးပဲဖြစ်ပါစေ upset တဲ့အပြစ်အဝါလက်ခံပေးပြီးလွတ်ချနိုင်ရပါမယ်အတိတ်မှာဖြစ်ပျက်ခဲ့တဲ့အရာတွေအားလုံးဟာတကယ်တမ်းကြတော့ပုံပြင်ထက်မပိုတော့ပါဘူးပုံပြင်ကနေရုံထွက်နိုင်မှာဘဝခရီးလမ်းကိုပော့ပါလွတ်လပ်စွာနဲ့ဖျက်သားနိုင်မှာဖြစ်တယ်နောက်ဆုံးအစ်စ်ကတော့ self love ကိုကိုကိုချစ်ပေးဖို့ပါပဲကိုကိုကိုချစ်တယ်ဆိုတာစစ်မှန်တဲ့မိမိအနေနဲ့နေထိုင်ခြင်းပါပဲစစ်မှန်တဲ့မိမိဆိုတာပြစ်ဆုံးပါမှာပဲရှိတာပါအတိတ်ကမိမိကပုံပြင်ထက်ကမိမိဖြစ်သွားပါပြီအနာဂတ်ကမိမိဟာစိတ်ကူးထက်ကမိမိအဖြစ်ပဲရှိနေပါသေးတယ်ပြစ်ဆုံးပါမှာနေမှသာစစ်မှန်တဲ့မိမိရဲ့ပြတ်ရုပ်ဖြစ်တဲ့ချစ်ခြင်းမေတ္တာဝမ်းမြောက်မှုနဲ့တည်ငြိမ်မှုတို့ကိုခံစားမိမှာဖြစ်ပါတယ်ကိုကိုကိုချစ်တဲ့လူတွေဟာကိုယ့်ရဲ့ခန္ဓာကိုယ်နဲ့ချိတ်ဆက်မှုတွေလုပ်တယ်စိတ်ကူးအချိန်မှရှင်သန်မနေပဲလက်တွေ့အချိန်မှပဲရှင်သန်တယ် role player လို့ခေါ်တယ်ကိုကိုကိုသတ်မှတ်နှုန်းတွေမရှိဘူးဘာလို့လဲဆိုတော့ပြစ်ဆုံးပါမှာရှိတယ်ကိုတာလင်ကိုရဲ့အစ်စ်မှန်ဖြစ်တယ်ဆိုတာကိုသိရှိတဲ့အတွက်ဘာယာသူဘာအခန်းကဏ္ဍတမတ်ချက်မှလိုအပ်တော့မှာမဟုတ်ဘူးအထက်ကအကြောင်းအရာတွေကတော့စာအုပ်မှာဖော်ပြထားခဲ့တယ်အရေးကြီးတဲ့အချက်တွေကိုပြန်လည်ဖော်ပြပေးလိုက်ခြင်းပဲဖြစ်ပါတယ်စာအုပ်ထဲမှာလည်းအချို့တော့အကြောင်းအရာတွေကိုအကြိမ်ကြိမ်ဖော်ပြထားတယ်ဆိုတာကိုသတိပြုမိထင်ပါတယ်အရေးကြီးတဲ့အကြောင်းအရာတွေကိုအကြိမ်ကြိမ်ဖော်ပြခြင်းအဓိကအကြောင်းရင်းကတော့စာဖတ်သူရဲ့မသိစိတ်ထဲကိုရောက်ရှိသွားအောင်ပေးပို့ခြင်းတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်ဒီစာအုပ်ကိုအတန်တွေရတဲ့အကြောင်းကလည်းစာအုပ်ကိုတစ်ခါဖတ်ပြီးတဲ့နောက်မှာအချိန်နေရာမရွေပြန်လည်နားထောင်နိုင်အောင်ဆိုတဲ့ရည်ရွယ်ချက်လေးနဲ့ပဲဖြစ်ပါတယ်။ဖန်ခံတလဲလဲတွတ်သွင်းခံရတဲ့အကြောင်းအရာတွေဟာကိုယ့်ရဲ့မသိစိတ်ထဲကိုရောက်သွားပြီးကိုယ့်ရဲ့အပြုမူအပြောအဆိုနဲ့အနေထိုင်ကိုပါပြောင်းလဲသွားစေနိုင်ပါတယ်။ဒါကြောင့်မို့စာဖတ်သူတွေလည်းကိုယ့်ရဲ့တန်ဖိုးရှိလာတဲ့အုံနောက်ထဲကိုကိုယ့်ကိုစိတ်အားကျစေမယ်ဝမ်းနည်းစေမယ်၊နာကျင်ခါစားစေမယ်အကြောင်းအရာတွေကိုတွတ်တွင်မယ်အစားကိုယ့်ကိုအားသက်စေမယ်ကိုယ့်အတွက်အကျိုးရှိစေမယ်အကြောင်းအရာတွေကိုပဲတွတ်တွင်ဖို့တိုက်တွန်းလိုပါတယ်စိတ်ဆိုတဲ့အရာဟာလူဝယ်နဲ့နဲ့နိုင်လို့လာပါတယ်ဒီစာအုပ်ကကိုယ့်စိတ်ကိုပုံပုံနားလည်နိုင်အောင်လားစားလောက်ပဲဖော်ပြနိုင်ပါလိမ့်မယ်ဒီစာအုပ်ကိုဖတ်ရှုပြီးမသိစိတ်အကြောင်းကိုပို့ပြီးသိချင်တယ်ဆိုရင်ကျမဘာသာပြဆိုထားတဲ့စစ်မှန်တော်မိမိနဲ့တွေ့ဆုံခြင်းဆိုတဲ့စာအုပ်ကိုဖတ်နိုင်ပါတယ်တကယ်လို့မိတ်ဆွေကစစ်မှန်တော်မိမိနဲ့တွေ့ဆုံခြင်းစာအုပ်ကိုဖတ်ဖူးပြီးဆိုရင်စာအုပ်မှာပါတဲ့နည်းလမ်းတွေကိုတကယ်လက်တွေ့စိတ်တုံဖို့တိုက်တွန်းလိုပါတယ်စိတ်ဒီဖြစ်သည်အကြောင်းအရင်ခံဖြစ်သည်ဆိုတဲ့အတိုင်းပဲကိုယ်စိတ်ကိုပုံမနာလေထိတ်ချုံနိုင်လေလေဘဝမှာအစဉ်ပြေလာလေလေဖြစ်ပါတယ်စာဖတ်သူမိတ်ဆွေအားလုံးလည်းကိုယ်ဘဝရဲ့ပက်ကိုကိုပြန်ထိတ်ချုံနိုင်ကစိတ်ကူအိမ်မက်တွေကိုအကောင့်ထဲဖွင့်နိုင်ပါစေလို့ဆုမွန်ကောင်းတောင်းပေးရင်းနဲ့
ကျမအရန်လေးစားရတဲ့စာရေးဆရာအခါထိုလီရေးသားထားတဲ့အညူအခစာအုပ်ထဲကပုံပြင်သုံးပုတ်နဲ့နှုတ်ဆက်ပြရစီနော်အပူဆောင်လက်ဆောင်ပုံပြင်သုံးပုတ်ပထမတပုတ်မေးပြီးဟုတ်မှာပေါ့တခါကမြို့တမြို့မှာနေတဲ့အငယ်ကြီးတယောက်ဟာကံကောင်းစွာနဲ့ကားတစီမဲပေါက်သွားပါတယ်တဲ့အင်္ဂေကြီးရဲ့မိတ်ဆွေနဲ့ဆွေမျိုးသားချင်းတွေကအင်္ဂေကြီးကိုအရန်ကံကောင်းတယ်လို့ပြောပြီးလာရောက်ဂုဏ်ပြုကြပါတယ်။အင်္ဂေကြီးကတော့ပြုံးပြီးဟုတ်မှာပေါ့လို့ပဲပြန်ဖြေလိုက်တယ်။ရတသပအနေငယ်လောက်အကြာမှာအင်္ဂေကြီးကမဲပေါက်ထားတဲ့ကားနဲ့ရေမတော်တဆဖြစ်ပြီးဈေးရုံရောက်သွားပါတယ်။သူ့မိတ်ဆွေနဲ့ဆွေမျိုးသားချင်းတွေကသူ့ကိုဈေးရုံလာရောက်ကြည့်ရင်အက္ကာကမကောင်းမှုတွေတဲယူလာပေးတဲ့ကားပဲလို့ပြောလိုက်ကြပါတယ်။အင်ဂေကြီးကလည်းဒီအချိန်မှလည်းပြုံးပြီးဟုတ်မှာပေါ့လို့ရဲပြန်ဖြေလိုက်ပါတယ်အင်ဂေကြီးဆေးရုံတက်နေတဲ့အချိန်အတွင်းမှာပဲမူတီးထန်စွာရာသွန်းမှုကြောင့်တောင်ဆောင်းမှာရှိတဲ့သူ့အိမ်ဟာမြေပြိုထဲပါသွားတယ်တဲ့အဲ့ဒီအချိန်ကျတော့လေအင်ဂေကြီးရဲ့မိတ်ဆွေနဲ့ဆွေမျိုးသားချင်းတွေကအကန်ကြီးစီကိုဖုန်းဆက်ပြီးမင်းတော်တော်ကကောင်းတာပဲလို့လမ်းပြောကြတယ်အကန်ကြီးကအရင်လိုပဲပြုံးလျက်ဟုတ်မှာပေါ့လို့ပြန်ဖြေလိုက်တယ်ဒီပုံပြလေးပေးချင်တဲ့ message ကတော့ဘဝမှာဖြစ်ချင်တဲ့ကိစ္စရတွေကိုကောင်းတဲ့ဆိုးတယ်လို့ခေါင်းစဉ်လိုက်မတက်ဖို့ပါပဲ။အရာအားလုံးဟာအကြောင်းရှိလို့ဖြစ်ပြတယ်လို့မှယူပြီးအရှိကိုအရှိတိုင်းလက်ခံလိုက်ရင်ဘဝကကိုယ်သွေးထားတာထက်ပိုပြီးနေပျော်လာတယ်ဆိုတာကိုတွေ့မြင်လာမှာဖြစ်ပါတယ်။ဒုတိယတပုတ် This too will pass ဒါလေပြီးသွားမှာပဲလေ။ဟိုးရှိရှိတော့ကအရှိအလယ်ပိုင်းဒေသမှာနေထိုင်တဲ့ဘယင်ကြီးတပါးဟာစိတ်သက်လွယ်ကြလွယ်လွန်းလဲသူတယောက်ဖြစ်တယ်။အသေးအမွာကိစ္စလေးကအစားသူ့ကိုပျော်စေနိုင်တယ်လို့ပျော်ရွှင်မှုကနေလဲဒေါသအဖြစ်ဝမ်းနည်းမှုအဖြစ်ရုပ်ချီအသွင်ပြောင်းသွားနိုင်တယ်တဲ့။တနေ့တနေ့မြင့်ချီနှိပ်ချီဖြစ်နေတဲ့စိတ်ခါစားချက်တွေရဲ့နှိပ်စက်မှုကိုခံနေရပြီးလူဒီလဲယူးကြောင်ကြောင်ဖြစ်လာပါတော့တယ်တဲ့။ကြာလာတော့မခံမရနိုင်ဖြစ်လာပြီးဖြည့်ရှင်းဖို့နီလာကိုစတင်ရှာဖွေလာပါတော့တယ်။ဘယင်ကြီးဟာဘဝကိုတည်ငြိမ်အေးဆေးစွာဖြတ်တန်းနိုင်တယ်လို့နာမည်ကြီးနေတယ်။ပညာရှိတယောက်ကိုစစ်ခေါ်လိုက်ပါတယ်။ပညာရှိရောက်လာတော့ဘယင်ကြီးဟာသူလည်းပညာရှိလိုဖြစ်ခြင်းကြောင့်ဘဝကိုဟန်ချက်ညီစွာဖြတ်တန်းလို့ရမယ့်နီကိုသိခြင်းကြောင့်အသိပညာများတိုးပွားလို့ကြောင့်အစရှိတီတို့ကိုမိတ်ဆူလိုက်ပါတယ်။ပညာရှိဟာဘယင်ကြီးကိုသူကူညီလို့ရနိုင်ကြောင့်တို့တော်သူနီးဒီအလုံးတန်ဖိုးကြီးမြင့်လာတဲ့အတွေ့ဘယင်ကြီးရဲ့အတိုင်းပြတစ်ခုလုံးနဲ့လဲယူမယ်ဆိုရင်တော့မရနိုင်ကြောင့်ထို့ကြောင့်ဘယင်ကြီးသာသူနီးကိုအမြတ်တို့တာဖို့ထားပါကအကျိုးကျေးဇူးတွေအများကြီးရရှိမည်ဖြစ်ကြောင့်စရီတို့ကိုပြန်လည်လျှောက်ထားလိုက်တယ်။ဘယင်ကြီးဟာသူတာဖို့ထားတယ်ဆိုတဲ့အကြောင်းကိုကတိပေးလိုက်ပါတယ်။တဲ့တပအနေငယ်ကြသွားပြီးတဲ့နောက်မှာပညာရှိဟာဘယင်ကြီးကိုကြောက်စိတွေနဲ့စီရင်ထားတဲ့တစ်တာငယ်လေးတစ်ခုကိုဆက်တလိုက်ပါတယ်။တစ်တာငယ်လေးကိုဖွင့်ကျင်းလိုက်တဲ့အခါမှာရွှေလက်စုပ်တကွင်းကိုတွေ့ပြီးလက်စုပ်ပုံမှာလဲ This too will pass ဒါလည်းပြီးသွားမှာပဲလေဆိုတဲ့စာလုံးကိုထွင်းထားပါတယ်။ထွင်းထားတဲ့စာလုံးကဘာကိုဆိုလိုချင်တာလဲလို့ဘယင်ကြီးကမေးလိုက်ပါတယ်။ပညာရှိကဘယင်ကြီးဟာဒီလက်စုပ်ကိုအမြဲဝတ်ဆင်ထားပြီးဘလို့ကိစ္စပဲကြုံရကြုံရထိုကိစ္စကိုကောင်းတယ်ဆိုတယ်လို့မတတ်မှတ်ခင်မှာဒီလက်စုပ်လေးကိုပို့ပြီး This too will pass ဒါလည်းပြီးသွားမှာပဲလေဆိုတဲ့စကားလုံးကိုရုတ်ပေးပါဒီနေ့အဖြစ်ဘယင်ကြီးရဲ့စိတ်နှလုံးဟာအမြဲတည်ငြိမ်အေးချမ်းနေပါလိမ့်မယ်လို့ပြန်လည်ဖြေကြားပေးလိုက်ပါတယ်ဒီပုံပြလေးကတော့ဘယ်ဟာကမှမတည်မြဲဘူးဆိုတာတတိပေးချင်ပါတယ်ကိုကကောင်းတယ်လို့ခံယူတဲ့အရာပဲဖြစ်ဖြစ်ဆိုးတယ်လို့ခံယူတဲ့အရာပဲဖြစ်ဖြစ်စက္ကန့်နဲ့အများရွေ့လျားနေတဲ့အချိန်နဲ့အတူပြီးဆုံးသွားမှာပဲလေဒီပုံပြင်လေးကဝမ်းနည်းနေတဲ့အချိန်မှာစိတ်တက်တာရရသွားဖို့နဲ့ဝမ်းတာနေတဲ့အချိန်မှာအယံကြီးဝမ်းမနေဖို့တတိပေးနေတာမဟုတ်ဘူးလားဒီထက်ပိုပြီးနည်းနည်းတဲ့အသေးပဲရှိပါတယ်ဒါကတော့အရာအားလုံးဟာအချိန်နဲ့အများရွေ့လျားပြောင်းလဲနေတယ်ဆိုတော့တတိပေးချင်တာပါ
အရာအလုံးဟာအမြဲရွေ့လျားပြောင်းလဲနေတာကိုအမြဲနှလုံးသွင်းထားတဲ့အတွေ့ပြပကလူတွေအရာတွေအပေါ်မှာရှိတယ်ကိုယ့်ရဲ့လက်ဆွဲလန်းတန်တမ်းမှုတွေကညှော့နှဲသွားမှာဖြစ်ပါတယ်ဆွဲလန်းတန်တမ်းမှုတွေညှော့နှဲသွားတယ်ဆိုတာကမ္ဘာလောကကြီးကကိုယ့်ကိုပေးအပ်လာတဲ့ကောင်းမှုနဲ့အရာကိုမခံစားရတော့ဘူးလို့ဆိုလိုတာမဟုတ်ပါဘူးဆွဲလန်းတန်တမ်းမှုညှော့သွားတယ်ဆိုတဲ့အတွေ့ကိုယ့်စီရောက်လာတဲ့ကောင်းမှုနဲ့အရာတွေကိုဘူးပြီးအပြည့်ဝခါစားတက်လာမှာဖြစ်ပါတယ်လူတယောက်ကိုချစ်တဲ့အခါမှာလဲသူ့ကိုဆုံးရှုံးရမလားသူကထားရေးသွားမလားဆိုတဲ့ဇိုးရိမ်ပူပန်မှုမရှိဘဲလက်သွဲနေတဲ့ပစ္စုပ္ပန်အချိန်မှာအကောင်းဆုံးချစ်လာနိုင်မှာဖြစ်ပါတယ်အကြောင်းမျိုးမျိုးကြောင့်ခွဲခွာရတဲ့အခါမှာလဲခွဲခွာရမှုကိုငြိမ်းချစွာနဲ့လက်ခံနိုင်ပါတယ်ပစ္စည်းတစ်ခုကိုအသုံးပြုတဲ့အခါမှာလဲပြတ်သွားမှာကိုစိုးရိမ်ပူပန်မနေတော့ပဲအပြည့်ဝခံစားအသုံးပြုလာနိုင်မှာဖြစ်ပါတယ်ပစ္စည်းလေးကပျောက်ပြက်သွားတဲ့အခါမှာလဲသူပစ္စည်းအပေါ်မှာဇွမ်းလန်းတန်တာစိတ်တိတ်မရှိတဲ့အတွက်ဘာမှတိတ်ခံစားနိုင်မိမှာမဟုတ်ပါဘူး This too will pass ဒါလဲပြီးသွားမှာပဲလေဆိုတဲ့စိတ်ကလေးကိုအမြဲနှလုံးသွင်းလေကိုယ့်ရဲ့စိတ်မှာလက်ရှိရှိနေတဲ့လူတွေနဲ့အရာတွေကိုအမြဲတန်ဖိုးထားတတ်နိုင်ကြပါစေ။တတိယပုံပြေ Is that so? ဟုတ်လား။ဇင်ဆရာကြီး။ဇင်ဆိုတာဂျပန်ပြည်ရဲ့ထူကားတဲ့ဗုဒ္ဓဘာသာဖြစ်ပါတယ်။ဟာခုအင်ဟာဂျပန်နိုင်ငံရဲ့မြို့ငယ်လေးတစ်မြို့မှာနေထိုင်ပါတယ်။သူဟာဉာဏ်ပညာနဲ့ပြည့်စုံတဲ့အတွက်မြို့ကလူတွေဟာသူ့ထာလာရောက်ပြီးစိတ်နှလုံးငြိမ်းချမ်းစေတဲ့ဘဝနေနည်းတွေကိုလာရောက်နီးနာယူလေးရှိပါတယ်။တနေ့တော့ထင်မှမထားတဲ့ကိစ္စရပ်တစ်ခုဖြစ်ပေါ်လာပါတယ်။ဇင်ဆရာကြီးရဲ့ဘေးအိမ်မှာနေထိုင်တဲ့ဆယ်ကျော်သက်မိန်းကလေးတယောက်ဟာလက်တယ်မပေါ်ပဲကိုယ်ဝန်ရှိလာပါတယ်။မိခင်တွေရဲ့ပြင်းထန်တဲ့စစ်ဆေးမေးမြန်းမှုကြောင့်မိန်းကလေးဟာကြောက်နဲ့ဇင်ဆရာကြီးဟခုအင်းနဲ့ရတဲ့ကိုဝန်ပါလို့ပြောလိုက်ပါတယ်။မိန်းကလေးရဲ့မိဘတွေဟာဆရာကြီးစီကိုချက်ချင်းသွားပြီးအော်ဟစ်စုပူတောင်းကြံလေတော့တယ်။ဆရာကြီးကတော့တည်ငြိမ်စွာနဲ့ဟုတ်လားဆိုတဲ့စကားတစ်ခုပဲပြန်ပြောလိုက်ပါတယ်။ဒီတဲ့ဟာတမျိုးလုံးပြတ်သွားပြီးဆရာကြီးရဲ့နာမည်ဟာလည်းရစရာမရှိအောင်ပြောခံရပါတယ်ဒီလိုပြောခံရပေမဲ့ဆရာကြီးရဲ့တည်ငြိမ်တဲ့စိတ်ဟာမလောက်ခတ်သွားပါဘူးဆရာကြီးစီတွေကိုဘယ်သူမှမလာကြတော့ပါဘူးဒါဟာလည်းသူနေ့စဉ်လုပ်နေကြအလုပ်တွေကိုကြရက်မရိုက်ခတ်နိုင်ပါဘူးကလေးမွေးဖွားလာတဲ့အခါမှာမင်းကလေးရဲ့မိဘတွေဟာကလေးကိုဆရာကြီးစီတွားပစ်ပေးပြီးကလေးရဲ့ဖခင်အနေနဲ့စောက်ရှောက်ခိုက်ပါတယ်ဆရာကြီးဟာဘာမှပြန်လဲခုခါပြောဆိုခြင်းမရှိဘဲကလေးကိုချစ်ချင်းမြတ်တာအပြစ်နဲ့စောက်ရှောက်ပါတယ်တနေ့လောက်ကြာသွားတဲ့အခါမင်းကလေးဟာမနေနိုင်တော့ပဲသူမနဲ့ကိုဝန်ဟာတကယ်တမ်းကြတော့အသားရောင်နဲ့ဆိုင်မှာလှုပ်တယ်ကောင်းလေးနဲ့ရခဲ့တာပါလို့မိဘတွေကိုဝန်ခံခဲ့ပါတယ်။မိဘတွေဟာစိတ်မကောင်းဖြစ်စွာနဲ့ဆရာကြီးစီကိုချက်ချင်းတွားရောက်ခဲ့ပါတယ်။ဆရာကြီးကိုပြစ်မှားမိခဲ့တဲ့အတွက်တောင်းပန်ကြောင်းကလေးကိုပြန်လာယူတာဖြစ်ကြောင်းကလေးရဲ့ဖခင်ဟာဆေဆရာကြီးမဟုတ်ဘူးဆိုတာကိုသမီးကဝန်ခံလိုက်ကြောင်းစရီတို့ကိုပြောလိုက်ပါတယ်။ဆင်ဆရာကြီးဟာတော့အရင်လိုပဲဟုတ်လားဆိုတဲ့မိစကားတခုနဲ့ပဲပြန်ပြောခဲ့ပါတယ်ဒီပုံပြလေးဟာပြစ်စုပ်ပါတက်တက်မှနေထိုင်ဖို့တိုက်သွန်းထားတဲ့ပုံပြပဲဖြစ်ပါတယ်ဇေဆရာကြီးဟာအမားအမားအကောင်းအဆိုးစတဲ့ကိစ္စရတွေပေါ်မှာဟုတ်လားဆိုတဲ့မိကိုတခုပဲတုတ်ပြခဲ့ပါတယ်ဖြစ်ပြလာတဲ့ဖြစ်ရတွေကိုဖြစ်ပြလာတဲ့အတိုင်းဖြစ်ပြစေပြီးလူသားတွေခင်တဲ့ဒရမာဇက်လန်တဲ့ကိုသူဝေမကခဲ့ပါဘူးသူ့အတွက်တော့ဒီအချိန်ဒီအခိုက်အတန့်လေးပဲရှိပါတယ်ဒီအခိုက်အတန့်လေးမှာဖြစ်ပေါ်လာတဲ့ဖြစ်ရတွေကိုဘာမှခုခံခြင်းမရှိဘဲအကောင်းဆုံးနည်းနဲ့တုတ်ပြန်ခဲ့ပါတယ်ကလေးကိုချစ်ချင်းမြတ်တာအပြည့်နဲ့စောက်ရှောက်ခဲ့တယ်ဖြစ်ရပေါ်မှာခုခံခြင်းဟာသိုးတယ်လို့သတ်မှတ်ခါထားရတယ်အခြေအနေကနေကောင်းတာတွေဖြစ်သွားစေနိုင်ပါတယ်ဇင်ဆရာကြီးဟာပြစ်စုံပါမှလိုအပ်တာတွေကိုပဲတုတ်ပြန်ခဲ့တယ်ကလေးကိုပြန်လဲအနံခဲ့ရတဲ့အချိန်မှာအီးချမ်းစွာပြန်လဲအနံလိုက်ပါတယ်ပြစ်စုံပါအခိုက်အတန့်မှာဖြစ်ပေါ်လာတဲ့ဖြစ်ရတွေအပေါ်မှာခုခံသွန်းလာခြင်းမရှိဘဲအကောင်းဆုံးတုတ်ပြန်ခြင်းဟာသတ်မှတ်မထားတဲ့ရလတ်တွေကိုဖြစ်ပေါ်စေပါတယ်ပုံပြင်သုံးပုတ်ကပ်ပေးခြင်းနဲ့မက်ဆေ့ကိုစီ
ကိုစာဖတ်သူတွေမမိလွယ်အောင်အောက်ပါအတိုင်းအနစ်ချုပ်တင်ပြပေးလိုက်ပါတယ် maybe ဟုတ်မှာပေါ့ဘယ်ဟာကိုမှကောင်းတယ်ဆိုရဲဆိုပြီးကောင်းစေမတတ်ပါနဲ့ this too will pass ဒါလည်းပြီးသွားမှာပဲလေအရာအလုံးဟာအချိန်နဲ့အမျှရွေ့လျားပြောင်းလဲနေပါတယ် is that so ဟုတ်လားပြစ်ဆုတ်ပါမှာပဲရှည်ရှုနေထိုင်ပါပြီးပါပြီဒီစာအုပ်လေးကိုအဆုံးထိနားဆင်ပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်စာအုပ်ကနေအကျိုးကျေးဇူးတစ်စုံတစ်ရာရရှိသွားလိမ့်မယ်လို့မျှော်လင့်ပါတယ်ရှင်